ကိုထမင်းကျွေးတဲ့လက်ကိုပြန်ကြိုက်တဲ့အကောင်ဘာကောင်လဲမမထမင်းကျွေးတဲ့လက်ကိုပြန်ကြိုက်တယ်ဆိုတော့ခွေးပေါ့မမကျွန်တော်ပါရိုက်ချင်ရိုက်ပါတော့ကျွန်တော်မမကိုချစ်တယ်နော်ညာညင်ကိုသွားတော့မယ်ညာညင်ကိုချစ်တယ်မမကျွန်တော်တပ်ပစ်ချင်နေတာမလား ကျွန်တော်ပါဝင်ရဲလေဆမ်းပါမမကျွန်တော်ချစ်တယ် ကိုရအင်ဂျင်နီယာကြီးတယောက်လုပ်ပြီးတော့ကားရေးဆင်တယ်လူလုံးမကောင်းပါဘူးကွာ။ဟောဒီလူကိုအကူမလုပ်လဲညီလေးလောက်အောင်ပါပဲမလား။အကူတက်နေသလောက်ကူညီတာ။လူမျိုးမကောင်းလဲမတက်နိုင်ဘူးကွာ။ဟဲ့ပါကွာကျွန်တော်လုပ်နေကြလို့ကျွန်တော်ပဲလုပ်ပါမယ်။ဒီကွာဘိုးရတာရလား။လောက်ကမရသေးတော့မိသားစုတောင်းရလဲမကြေနိုင်သေးဘူး။အဲ့ဒီတော့ကိုကိုလိပ်ပြမလို့ဖြစ်နေတာ။နေစားမအောင်ကိုရဲ့အကူကဘာသူက
စက်မှုတက်ကတူစတဲ့ခရေကမိသားစုတာဝန်ကိုငါညီရဒိုက်စီမောင်မီယူခဲ့တယ်။ပြီးတော့စီးတူယောဂတဲ့အဖေနဲ့ပန်းနာရင်ကျက်ယောဂတဲ့အမေတို့ရဲ့စေဘွားကားကိုလည်းငါညီရပဲတာဝန်ယူခဲ့တယ်။ဟူးအကူတော့အခုချိန်ထိမိသားစုတာဝန်ဘာမှမယူနိုင်သေးပါဘူးကွာ။အကူအဲ့လောက်တောင်တာဝန်ယူခြင်းနေလေအဖေကိုစေးတိုက်မဲ့တာဝန်အကူပဲယူလိုက်တော့ကျွန်တော်တော့ကားတော့ဆွဲလိုက်အောင်ပါဗျာ။ပြီးထားတယ်ဟုတ်ကဲ့။ဒါဆိုပွားပြီပေါ့ကျွန်တော်အုံအောင်ကြတာမဖြစ်သေးဘူး။要搞五十万咯！没有谁在来哦，喏。可以吧，可以吧，可以吧，谁搞？爸，爸，爸，俺老小他来给家，爸住地里。ဘာမှမတူသေးပါဘူးဖေ။မင်းကြီးလေးနေဖုံးခက်ကသနာဖို့ကောင်းတယ်ကွာ။ဆယ်တန်းနဲ့တင်ကြောင်းထွက်ပြီးတော့တက္ကစီမောင်းပြီးတော့မိသားစုကိုရှာကျွေးနေတာ။ဒါနဲ့ညီလေးစီကတာဝန်တွေကိုအခုံးပြောင်းယူကိုစ조사နေပါတယ်ဖေ။ဒါသာလုပ်ရအောင်အားလုံးစင်ပြီးသွားပါ။အော်မိသမီးစာနေတော့ဆိုင်ုံသမီးချင်းပို့ဖို့ပြင်တော့နော်။ဟုတ်ဟုတ်ကဲ့ဖေ။ကလေးတို့ကစိတ်ကိုကိုင်းလိုက်အမှတ်နေကြီးပဲအနာစာကင်းပြီးတော့ယတီကိုကိုက်နေတာပဲအရေးကောင်းပြီးအပွင့်နေရလှတယ်ဆိုတော့ဈေးကလည်းမြောက်တယ်နော်အမလေးခင်လေးရဲ့ပေါင်းလာတာကြပြီပဲပစ္စည်းမှန်ဈေးမှန်မရပဲနဲ့မမမြတ်ကဘယ်တော့မှလူလူတယ်မမြတ်ပါလားရောက်နေတာကြပြီလားမကြသေးပါဘူးကိုရောသမီးလေးရတော့ဒီလှချင်တိုင်းကိုလှနေတာပဲအနိမယုံလာခဲ့လေခင်ဗျာအနိမစားကြတာကြွေးပါတော့သွားလိုက်သွားလိုက်သမီးလှုပ်သွားတော့မလို့သမီးသွားတော့မလို့အေးအနိသွားပြီနော်အေးအေးသွားပြီအေးမမရတော့ဘူးလုံးဝမတရားဘူးဗျာဟွကျွန်တော်ကြတော့အရွယ်တင်နေပါညာလဲမြောက်ဘူးမပြောအမနဲ့ပြောပါမယ်ရှင်ပြောပါမယ်ကိုဝင်းအောင်လို့များမသိ45နှစ်လောက်ပဲထင်ရတယ်ဟုတ်လားဟုတ်တယ်အိမ်အောင်ပဲဟာ
ကဲကဲသွားအောင်မယ်ဘယ်သွားမှာလဲစိုက်တယ်ဟုတ်လေခင်လေးတို့များမိသားစုလေး3ယောက်တည်းရှိတယ်အကုန်လုံးအလောက်ကကိုစီနဲ့ပြီးတော့သမီးလိန်မာလေးတယောက်ရထားတယ်ဆိုတော့ခင်လေးတို့လည်းများသိက္ကံကောင်းတာပဲပိုးဦးလေးကလေရုပ်ကလည်းချောပညာလည်းတက်မိကလေးတာမဲနဲ့လေကုမ္ပဏီစက်ယုံကိုတိုင်းထောင်းဝန်ထမ်း300လောက်ကိုတယောက်တည်းအုပ်ချုပ်နိုင်တယ်ဆိုတာနည်းတဲ့အရေးချင်းမဟုတ်ပြီးတော့ယောက်ျားလေးတွေကိုဂယုမစိုက်တဲ့ပုံစံမျိုးလေးကဒီခေတ်ထဲမှာရှိတော့ရှိတယ်ရှားတယ်ခင်လေးရဲ့အဲ့ဒါလို့နေတတ်တာသူ့ရဲ့ပင်ကိုဗီဇပဲလေအဲ့ဒါကြောင့်လေသမီးကိုမလိုတဲ့လူကပြောကြတယ်တချီတမောင်းအသေးဟစ်တဲ့ကွေးဘူးတဲ့ယောက်ျားမုံဝါဒီသမားတဲ့နာမည်ဖြစ်ကြသေးတယ်ဟိုးကိုသားပဲ့ပါသွားတာမှလို့ဟုတ်ခင်လေးဒီပစ္စည်းလေးကိုငါလောင်းလောင်းတော့ရှော့လိုက်နော်ထင်တယ်ထင်တယ်သမီးကြောင့်မြောက်ပြီးပစ္စည်းစည်းစစ်တော့မယ်ဆိုမဟုတ်ပါဘူးခင်လေးရဲ့အဲ့ဒါကြီးပါကြီးတော့ရှော့ပေးပါမယ်นี่คุณยายโอเคยายโคเดียวตะเถียนซ่าผัดมันเน่เหรอดิจ้องเฉยนี่นี่ตั้วบ่หลุดดอกเอีบ่กว่าตะมะเน่ลงชุบเนี่ยลูกค้าดิตองต่ายนี่ตะเมียง้างลูกเสียงแล้วขนาดน้าไล่บาลาเมียน้าหลุไม่ผิดปูตะมี้ดิญัตนี่อะปี้ชุบไปมาสุบีดิจิจีลาหลุนี่โลตะมี้หลุหยอดท่าละเทวีไถท้ากုံนี่มาหลุอย่างตึกก้าวมาแม่เมยอะละสุอเมยละเส้นไม่ชุบอ่ะเหรอบ่เอตะมี้เลไอ้ดิกုံนี่มาหลุอย่าบาซีโลอเมยเลสุตองไปนี่บาดิกวยหึกูหน่อยเอาทูนี่บีตูเรนเดียวเบ้ตะเวทูนี่ละไม่ติบแม่มาตะเวทูบ่อูมะมาตังเงินเนี่ยตะชินเนี่ยสาวขนาดตองงานนี่เออมาทําไมใหญ่ซินิพี่ตัวเราจ้องตัวเราครับเกยฮอดอลุบเปลี่ยนมีตะทองนั่นอีซ้อๆอ่ะเว้ยตะแยกอันไลดิเบ้ชื่อดอกมั้ยแกๆๆอ่ะสมมุติว่า500ปีเอาดิมาตะทุบอยู่ได้มั้ยกู500รออั้นให้มาเนาะอั้นน่ะไอ้นั่นฉิได้ฉิได้ฮ้อตาอีตองทะมิ้นไถ่ตองปู่บีทะมิ้นซ้านี่ล่ะไม่ซ่าได้บ่าวตาเออืมบาหลุโลเนี่ยมงชิพงน้องอินจิเนียร์พ่อยะบีเนาะมงชิพงอลุยาโลရှင်ดอต้านอีเด้ซี้แต่บัวว้วจွตตาบ่อีบ่อกวยงาตาลีอลุยาวาเนาะงาแลอีซิซิน้าอยู่ห่าดาบ่อမောင်ရှိဖုန်းကလေအတော့အစားအပြော်ပါလဲကင်းနေဟိုကြီးစားတနာတွေပါလဲရှိတယ်လေမကြားမိပါဘူးဒေါ်သန်းကြီးရဲ့မောင်ရှိဖုန်းလိမ့်လိမ့်မမနေမိဘကိုလှုပ်ကြွေးချလာဟုတ်ကဲ့မောင ရတို့အတွက်အင်တာဗျူးခေါ်ဖို့ကိစ္စကိုအားလုံးစီစဉ်နေပါပါပြီရှင်။အော်အေးအဲ့ဆိုမနေ့ပြန်ခေါ်လိုက်လေနော်။ဟုတ်ကဲ့ပါရှင်။ဟဲ့ခေတော့ပြန်လာပြီ။ဒီနေ့တော့မပြန်မခဲ့လား။ဒီလိုပါပဲတမီးအားမိုင်းရွယ်ရှင်။ရော့။မလာကရှင်ပါတွေများသုံးထားနေလေ။ဘာမှမသုံးပါဘူးကွာအဲ့ဒါအတိအကျပါပဲ။ဟုတ်တယ်တမိကုံမီမှာလွတ်ဆုတ်ထားတဲ့ကိစ္စဘာများထူကြလဲထူတယ်ဗျဒီမနေ့ပဲခေါ်စာရောက်လာတယ်မနေ့ပဲလူတွေ့အင်တာဗျူးလုပ်မယ်တဲ့ဟေးန
ngah temi ni lo ya lo hanjar le gua, pe lo tak suka cium lo lah gua. Pe lo tak suka cium, tapi lo tak suka cium lo pe ya. Tu sih nak aku pe ni lo, sama mian lo ye ye macam ni. Kau bah, ni sama mian lo ye ye macam ni tapi lah, me, tu tu sih nak aku ni pe lah. Eh, ngah temi gua le cium tau no, ngah temi lo ya macam ni pe temi ni lo kau tiri gua pe ya mah gua. Jom nak le bah, kau ni mau ni, sih temi interview awi lo pe ya macam ni lo. ชั่วโมงเลยไม่เบียบอย่างทุนสันเนี่ยรู้ชอบอีกเป็นอะไรบ้างวะฮะอ้าวสมัยรู้ยังหรอมาบ้างวะชั่วโมงเลยไม่เล่นเป็นยังสมัยสุดหรอเจียงยังสมัยไปเจียงหรอเนาะอ่าอันนี้เจ้าหนึ่งอ่ะของเล่นที่ไหนดีบ้างวะแม่ฮะอันนี้กี่สักของเล่นที่ยังมาบ้างวะยิ่งไปเท่ๆมาบ้างวะเฮ้ยก้องเจ้ามาเรียนเมียงอ่ะเจ้าตีบาร์เลยเมียงกี่ลายย้อนวันนี้ตากูลายย้อนวันนี้มาเขาวิ่งหนีกันกูว่าบาสกาซีลูนันซาสุดหรอยี่ซาลีบาร์เลยมันท้
ပြီးတော့ဖိနေမိရတယ်ကျမ်းမရတိတ်မကောင်းဆိုတော့စီးဘွားကလည်းရှိသေးရေကွာမင်းကလည်းကွာအဲ့လောက်ကြီးလည်းမဟုတ်ပါဘူးဟာအဲ့လောက်ကြီးကိုဟုတ်နေတာကွာကြီးသားထားပြီးတော့ကြီးသားရဲ့လို့ဘာလက်ဆောင်လေးမှဝယ်ပေးနေတာမဟုတ်လေအဲ့တော့ခဝေးခကင်းနေတာပဲကောင်းပါလေကွာဟာလေမင်းကလူပြိုကြီးလုပ်ဖို့စီမံကိန်းတွေဘာတွေများဆွဲထားလို့လားအဲ့လောက်ကြီးလည်းမဟုတ်ပါဘူးကွာဘဝဆိုတော့ယူနှစ်ယောက်တွဲရင်မဆိုင်ရတာကွာဟာတယောက်တည်းရင်ဆိုင်တာတဲ့နှစ်ယောက်တွဲပြီးရင်ဆိုင်တာမင်းတို့အဖော်တော့ရတယ်အေးအဲ့ဒီအဖော်အေးတူဘူးများဆိုတော့ကောင်းတာဗောအေးရင်သာအတူတူပူရင်မမျှနိုင်ဆိုတော့꽌မယ်နော်ဟာငါကောင်ကမင်းလူပြိုကြီးသာလှုပ်လိုက်ပါတော့ကွာဟာယူတော့မယူဘူးဒါပေမဲ့ဖြစ်ဖို့တော့များတယ်ကဲရောက်တော့ပြီအေးနမဲကအများနှဲ့နေပြီနော်ဟုတ်ပါတယ်ရှင်ဒါဆိုရင်ဒေါ်ပိုးကျင်နဲ့တော်တည်လိုက်ပါရှင်ဟုတ်ကဲ့ပါညီမနမရညာညင်းနေပြီပါရှင်နမလေးကရမ်းလာတော့မယ်နမရလာပဲမယ်လူကမလာတော့နမနဲ့နေနေမလိုက်ဘူးဆိုပြီးတော့အငြိပြုတ်ခံရပါတယ်မမရေလူကဘာလို့မလာအောင်ပါလဲမျက်နှာလေးကတော့ချက်เสียကောင်းနေအောင်စကျေးဇူးတင်ပါတယ်ရှင်ဒါမဲ့မမကငေးကြည့်အောင်လှပြီးတော့စက်တီရှိတာပါကျေးဇူးတင်ပါတယ်ကွယ်ဒုနှစ်ယောက်အပြန်လန်ကျေးဇူးတင်နေကြရတယ်ပဲအလုပ်အင်တာဗျူးတောင်းတခုမှမမေးရသေးဘူးဒီမျိုးလေတို့မြင်မြင်ချင်းခင်တယ်သိလားမင်းမတန်လိုက်တက်လို့စွဲငင်အားတခုရှိတယ်ဆိုကိုကိုကိုသတိမထားမိဘူးလားသတိမထားမိပါဘူးရှင်ဟုတ်ရှိမလဲမထင်ပါဘူးထားပါထားပါဒါဆိုရင်အခုဒီရှောင်းလာထဲမှာပါတဲ့ချက်တွေအားလုံးကအမှန်နေပဲနော်ဟုတ်ကဲ့အမှန်နေပါလေရှင်မင်းဟာမိဘကိုလှုပ်ကြွေးခြင်းလို့ငယ်ညာစဉ်းစားပေးဖို့အတနာခံစားရေးထားတာကိုလည်းမှတ်ဖတ်ရတယ်ဟုတ်ပါတယ်မမရေအိမ်မကဖေးလာကရေအမေဆက်ချုပ်တာရေနဲ့အိမ်စီမကမိပါဘူးရှင်ဆယ်ရန်တက်နေတဲ့မောင်လေးကိုလည်းကျူရှင်ကောင်းကောင်းထားပေးခြင်းလို့ပါဒါမှသူဆယ်ရန်အောင်တဲ့အခါအလုပ်တစ်ဖက်နဲ့ဝိသင်ဆက်တက်နိုင်မှာမို့လို့ပါမင်းတို့မမရဲ့ကုမ္ပဏီမှာအတွင်းရင်းမှုနေရာမှာခန့်လိုက်ပြီ။ဘာကဘလောက်လိုချင်လဲ။ရှင်။ဟုတ်။အဲ့တော့ကျွန်မမပြောတတ်ပါဘူးရှင်။ကျွန်မဟိုကုမ္ပဏီမှာလည်းအဲ့လိုတခါမှလုံးမလုပ်ဘူးပါဘူး။ဝမ်းသာလိုက်တာ။ဝမ်းသာလိုက်တာမမရဲ့။လောလောဆယ်၄000ကနေစပေးမယ်။ဂျင်းနဲ့လား။ဟုတ်၄000 4000ဆိုတော့များလွန်ပါတယ်ရှင်။မင်းကတော်တော်ချစ်ဖို့ကောင်းတဲ့ကောင်မလေးပဲ။ကဲ။မင်းနဲ့မမစကားရတော့ပြောချင်ပါသေးတယ်။ဒါပေမဲ့ဒီနေ့မမလုပ်တရားလေးရှိသေးတယ်။အဲ့တော့မနေ့ဖြန်အားစပြီးမနေ့9နာရီလုပ်ဆဆင်းတော့ဟုတ်ပြီ။နော်။ဟုတ်ကဲ့။ကျေးဇူးတင်လိုက်တာမမရဲ့။ကျေးဇူးတင်လိုက်တာရှင်။ဘာလို့မလုပ်လဲ။မမကိုအမအရင်တယောက်လို့သဘောထားပြီးတော့ကြောပြရစီရှင်။ကျေးဇူးတင်လို့လို့ပါ။တော်တော်ထူးခြားစမ်းသစ်တဲ့အတွေ့အကြုံပဲတို့နိုင်ငံတကာလည်းအဆုံရောက်ခဲ့ပြီးဒီကုမ္ပဏီကိုလည်းထူထောင်ပြီးအလုပ်သမားတွေကိုလည်းအများကြီးခန့်ခဲ့ပူပြီးအလုပ်ရလို့ထိုင်ကြတော့တဲ့သူဆိုလို့ရှင်းတယောက်ကိုပဲတွေ့ဘူးသေးတယ်သိလားသာဓုပါရှင်သာဓုပါသာဓုအ
sing ni barang ni. Kau boleh tinggal dah lalu, naik dua apa cium? Ini apa sahaja lo bawa lalu? Kau sahaja tu mian sama bawa aku. Pasal bawa lah, cium muka. Mabu ni bawa lah, piat mana? Aku bawa do. Mabu ni tip yang lu meyi. Lu kau cium lagi macam ni. Dah mian ni lebih lu ingat kau ni. Aku bawa. Pagi saja lu. Oh, jono di pasal ini lah biar apa? Hei, apa cuma pasal ini be? Ni mau siapa di pasal ini gubal lu biar apa ni? Oh, jono. Hei, temi, apa yang utai utai kau ni? Oh, ini awak mah? Okay. Udul le temi pasal ini kebanyakan kan, kau mesti jauh ni jalan. Oh, okay kau ni. Kebanyakan kan, adi pasal ini kebanyakan lagi doa. Jono le ayah kau masih ni apa? Baskaga masih ada, ari ni yang nanti ada jono jidung kami bawa. Oh, siapa ada cincin sama siapa? Kamu pun dia ni ada, memang tak lama lagi. Nanti ada jono yura, kau. Tapi nama apa lu kau? Jono nama siapa pun kepa. Engineer apa dia yang kami bawa? Nama lu kau lagi siapa? Mang siapa pun ke? Lepas ni lanjut dia buat no? Mang pun kepa kau. Mimi bawa dia si juru panar ubi ada siapa ni? Uli mabu. 下面嘛，屋里地的细的，哦，好个，就是这么个的。哎，我说讲，今朝在屋里的生意少，没没人咯。哦，伊话话，伊话，我今朝困不着。哎，讲嘛，讲嘛。啥里啊？没没表达的，他们是嘛，Secretary没给力的要细点的路，他们也没落把舞，跟俺姐也要得说了，他们也没表白那里啦。后来他们一老身上没拉嘛，因为，这去年阿里家嘞。 กูเลยมาตัวเจ็บมาลุกฉันออกเลยเดี๋ยวเขาจะเจ้าลาละจ้าลาเลยชิคุณเล่นจ้าลาตัวเป็นไหมอืมเออเดี๋ยวเขาจะเจ้าเนี่ยเลยไม่แม่จีเมียละจ้าบ้าบีอ๋อด้วยล่ะจีไม่แม่จะกล้าไปเอาเมียเอาเล่ลาละไหมเขาเดี๋ยวเลยแต่มีกันยาข้ามาเล่นเซนเน่เด็กไม่แม่จะมียาข้าเล่ยเอาหน้ามึงก้าวว่าได้ทำเพี้ยนว่าได้เพี้ยนเลยเพี้ยนได้ไหนมาเลยมีเอ๊ะแต่มียาตรงตรงยาวจ้ามาเทมจีดอละแต่แค่นี้ยามาเล่ประตูโอ้มาทาจะมาโ
တော့ကြောင်မှမဖြစ်တင်တာလေဖြစ်ကုန်မှာဆိုလို့မမေကပြောနေတာတောင်းမေနော်တမီးကမမေရဲ့တမီးဒေါ်ပိုးဦးကျွေးတဲ့နော်တမီးကြောင်မမေတို့မိပါတယ်ဘတော်မှာဂုံတိတ်ခါမကြစီအောင်အဲ့ဒါစိတ်ချဟွန်းဒီလိုနဲ့မေတမီးလည်းအပြိုကြီးစီးရင်လည်းဝင်လာပြီတူဦးနဲ့တမီးကလည်းဖြစ်မောင်နှမညီကိုကလည်းမရှိဆိုတော့မမေစိတ်ပူတယ်ကန်စီမာခါမှာပဲဗောမမေရဲ့အပြူကြီးတွေအားကိုရမဲ့စီဆိုတဲ့ဥပဒေလည်းမရှိပါဘူး။ဖျားဟောလည်းမရှိဘူး။အိမ်အောင်ကြပြီးသားဆိုးသမီးဆိုးတွေနဲ့လင်ဆိုးမရတဖာဖာဖြစ်နေတဲ့ဘဝထက်စာရင်အပြူကြီးတကူကြီးဘဝပို့ပြီးတော့ကြက်တည်ရှိပါလိမ့်။မမေနော်။အပြူကြီးဆိုတာလေတတိရှိပြီးထက်မြက်တဲ့မိမတွေမှာဖြစ်တာမမေရဲ့သိရလား။တော်ပြီတော်ပြီတော်ပြီမပြောတော့ဘူးမောလေ깔라내고루나리네아몰라마우고저너이단에체인하고싸우니라텐다베욕지오와아나칸무이마아마나나칸무네라뇌
လုသွားတော့မလို့လားအော်ဟုတ်ကဲ့ကိုရွှေဘုံကကဘယ်သွားမလို့လဲဟိုကျွန်တော်ဘယ်မှမသွားပါဘူးညာညင်းလေးပြီလာစောင့်တာပါရှင်ဟောဟိုတနေ့ရလို့လေကပိုင်းနဲ့ခံပါဆိုလို့ပါအော်ကပိုင်းနဲ့ကနေတိုင်းတော့လည်းမနိုင်နိုင်ပါဘူးရှင်ဟောဘယ်ပြောနိုင်မလဲအခုတလောကပိုင်းနဲ့တည်းရန်တောင်းချမ်းနေတာဟုတ်ညာညင်းလေးပြီလေမိတ်ဆွေတယောက်အနေနဲ့ကျွန်တော်အလုပ်လိုက်ဖို့ပြင်နေရအောင်ဟုတ်ရပါတယ်ဒုက္ခမရှာပါနဲ့ကျမတယောက်တည်းအများနဲ့ဘက်စပါတိုးစီနေကြပါဟုတ်ကားပေါ်တက်တက်ကကျွန်တော်ကရှေ့ရတိုးပြီးတော့ညာညင်းလေးပြီကနောက်ကနေအသားလေး4ချောင်းနဲ့ကတ်လိုက်လို့ရတာပေါ့ပြီးတော့ကားပေါ်မှာစပယ်ဟောင်းရင်ကျွန်တော်လူချမ်းဝင်လို့ပြလို့ရတယ်လीလူချမ်းလည်းမလုပ်ပါနဲ့မင်းသားလည်းမလုပ်ပါနဲ့ရပါတယ်ကျမတယောက်တည်းပဲသွားပြရစီဟုတ်ချိန်ထားတာများရှိနေလို့လားဟုတ်ဆက်စုတယ်လို့မထင်ပါနဲ့နော်ကျမတို့ညီမလူမျိုးတွေကဆက်စုတာကိုခင်မင်းရင်းနေတယ်လို့အဓိပ္ပာယ်ပြန်ပါတယ်ကိစ္စမရှိပါဘူးရှင်မချင်းထားရလည်းမရှိပါဘူး။ကျမမနေ့တနေ့ကမှခင်မင်းရင်းနေတဲ့မိတ်ဆွေနဲ့အဲ့လောက်ကြီးမင်းရင်းချင်းကျင်တာပါ။ရှင်းနေဗျာ။ပို့မယ်လင်းလင်းပဲ။ကျွန်တော်လည်းအဲ့ဓာမျိုးမှကြိုက်တာ။ဟုတ်တော့ပေါ့။ဟိုကျွန်တော်ကိုမိတ်ဆွေတယောက်ပြီးအတိမတ်ပြူတာတော့သိကြပါရဲ့နော်။အဲ့ဒါတော့သိကြပါရဲ့ရှင်။ဂတိနော်။ရှင်းပါဂတိပါ။ညာညင်းတော့ကုသိုလ်ကံကောင်းတာလေညာညင်းမဲ့ရှိတယ်။အဲ့ဒီပီအလုပ်ကိုလုပ်ချင်တဲ့သူတန်းအောင်စီးနေရပဲ။ဟုတ်ပါတော့။အလုပ်လျှောက်ထားတဲ့လူတွေထဲမှာလေညာညင်းနဲ့အရေးချင်းပါတယ်လို့တပုံကြီးရှိတယ်။အဲ့ဒီကမှညာညင်းကိုရွေးတယ်ဆိုတော့ညာညင်းကုသကံကောင်းတာပေါ့။ညာညင်းကိုတွေ့ကြတဲ့ကအနစ်နစ်လာလာကွဲကွာနေရတဲ့ကျမရဲ့ညီမအရင်လေးတယောက်ကိုတွေ့လိုက်ရတယ်လို့ပဲကျမစိတ်ထဲခံစားရတယ်။နော်ဟုတ်တယ်ပေါ့။မထိုင်ပါ။ကျမကလည်းညာရီမှလည်းအနေကြားခဲ့တယ်။ဒီပေါင်းစုံနဲ့လည်းဆက်ဆံခဲ့ရတယ်ဆိုတော့လူခေါ်မလဲ။ကျမလူတယောက်ကိုမြင်လိုက်တာနဲ့အဲ့ဒီလူရဲ့စိတ်ကိုကျမစာဖတ်တတ်နေပြီ။အော်ညာညင်းကိုတွေ့လိုက်တဲ့အချိန်မှာညာညင်းဟာစိတ်ကောင်းနှလုံးကောင်းရှိပြီးတော့ကျိုးနော်လိမ်မာတဲ့မိန်းကလေးမှန်းလေးကျမသိရဲ့ပြီးတော့မိဘကိုလှုပ်ကြွေးခြင်းနဲ့သမီးအလေးမာလေးမှန်းလေးကျမခံမှန်းလို့ရတယ်ဒါကြောင့်မို့ကျမသူ့အလုပ်ခံလိုက်တာညာညင်းရှင်းမမညာညင်းကအလုပ်ဝင်လာတော့မကြသေးဘူးအရန်ကိုတာဆားနေတယ်တက်လားကောင်းလေးတွေရဲ့ပါဇက်ဖျားမှာညာညင်းအကြောင်းကြီးပဲမဟုတ်ပါဘူးမရဲ့အဲ့ဒါမမနားကျောလက်လို့ဖြစ်ပါလိမ့်မယ်အမလီနော်တို့မာလေနားတထောင်မျက်စိတထောင်ရှိရဲ့ဟုတ်တယ်မလားဟုတ်တယ်ညာညင်းကလှတာတဲ့ဆွဲဆောင်မှုပူရှိတာတဲ့နောက်ပြီးတော့လေဆွဲမျက်စရာကောင်းနဲ့ချစ်စရာကောင်းနဲ့တဲ့ဒဲဆိုတော့အနေညို့ဘယ်သူကပြောရလဲဩထုတ်ပူးနဲ့ပြန်မျိုးကကောင်းလေးကပြောနေကြတာလေဟုတ်တယ်တို့လည်းအဲ့ဒီအတိုင်းပဲကြားတယ်အခုဆိုရင်ညာညင်းလေးပြည့်ရဲ့နာမည်လေးကတရင်နှွေးအောင်ထပြီးတန်းတားမယ်နာမည်မျိုးဖြစ်နေပြီတဲ့မဟုတ်ပါဘူးမမရဲ့မမကသာတကယ့်ကိုကြက်တည်ရှိပြီးတော့လှတာပါဟဲ့တို့မမလှတာမပြောနဲ့နော်မမလမ်းလျှောက်သွားရင်မမပြီမှာကြက်တည်ရအခုံးမေးဖြစ်နေတလူလူလွင့်ပြန်နေတာဟုတ်တယ်ဟုတ်တယ်မတော်လီပြောတာတကယ်ပဲညာညင်းသာဆူတောင်းလို့ရလို့ရှင်လေမမလိုလှမျိုးကိုတကယ်ကိုပိုင်ဆိုင်ခြင်းနဲ့တည်လားမဲကားကြီးမှာလည်းလာဆောင်နေတဲ့ရှင့်ကိုကခွင့်ပြုဦးမှာကိုသူကအခုလက်ရှိညာညင်းရဲ့လှကိုချက်တာလေကြည်စမ်းဒီကောင်မလေးလည်းမရိုးပါမမရေလောကမှာရိုးတာဆိုလို့မမတယောက်ပဲရှိတာလူတွေရဲ့ရေတွေကြီးစားတယောက်ပြက်တို့နှစ်ယောက်ပြက်တို့ဖြစ်နေတာဟုတ်ရှင်ရလဲအဲ့လိုပဲလားမမကြီး तू อ่ะ2ယောက်ပြက်2ယောက်ပြက်ဟွန်း2ယောက်ပြက်ဆိုတော့အခုအသက်ကဘယ်လောက်ရှိသေးလို့33ပါမမရှင်စမ်း23နဲ့မှ2ယောက်ပြက်နေပြီဆိုတော့ဒါအချင်းကြီးရည်စားထားတယ်ပြောပါဦးဘာညာတော့မဟုတ်ပါဘူးမမရဲ့အထက်တန်းတောင်းလို့ဘွားလေသူများသမီးရည်စားတွေကိုအားကျတာနဲ့အဲ့တော့မှားတာပဲနော်10တန်းမအောင်သေးသေးပြီကာလပတ်လုံးကိုကိုကိုကလေးပေါက်စားလေးလို့ပဲမှတ်10ကျော်တယ်ဆိုတာစိတ်ကစားတတ်တဲ့အွယ်ဒီမလားဘလို့လုတ်ပြီးမှန်မှန်ကန်ကန်ဆုံးဖြတ်တတ်အောင်ပါလေပြီးတော့ယောက်ျားဆိုတာမျိုးကအလကားရရင်ယူမယ်အချောင်ရရင်ယူမယ်ဆိုတဲ့လူသားမျိုးတွေဒါပေမဲ့လည်းလေယောက်ျားတွေထဲမှာခန့်ညံ့ညံ့နဲ့ရုပ်မာဖို့ဝန်မလေးတဲ့လူတွေရှိတယ်လို့လူတော်လူကောင်းတွေလည်းအများကြီးတော့ရှိပါသေးတယ်မိမတွေလည်းအတူတူပဲအပြိုရေဘဝကိုအသက်နဲ့လဲပြီးကာကွယ်သွားတတ်တဲ့သူတွေရှိတယ်လို့ခပ်ပေါ်ပဲပဲပဲပါသွားတတ်တဲ့မိမမျိုးတွေလည်းရှိတယ်တင်ညာထူးချွန်ထက်မြက်တဲ့မိမတွေရှိတယ်လို့ယောက်ျားကလှုပ်ကျွေးနေတာတော့အိမ်အောင်ကိုမထိန်သိမ့်တတ်တဲ့မိမအညံ့စားတွေလည်းရှိတယ်။အဲ့ဒီတော့ကိုကဘယ်အထဲမှာပါမလဲဘလို့ယောက်ျားမျိုးကိုရွေးချင်မလဲဆိုတာအဲ့ဒီဆယ်ကျော်တဲ့အရွယ်မှာဘလို့မှအတိညာမပြည့်စုံနိုင်သေးဘူးလေ။မမပြောတာအမှန်လေးပဲ။မမလိုဖြစ်ဖို့ကတော့မလွယ်ပါဘူး။မလီဘာလို့မလွယ်ရမှာလဲ။နော်ကျိုးစားရင်ဖျားတော်ဖြစ်တယ်ဆိုတဲ့စကားပုံလေးရှိရသားနဲ့ဒါဘာမှခက်ခဲတဲ့ကိစ္စလည်းမဟုတ်ကဲသင်စားရင်ရောက်ပြီသင်စားကြတော့နော်
妈妈，哥把皮撸了，怎么样？哦，把皮多忙，我们丢。哥忙呢，我抽也多了。我俺忙几天，我接触皮皮几皮吧来。哦，好干没？好干没？我这也胃疼嘞，疼嘞。我哥是没等了，脑子缸里被被挤走多了。是要了，妈来看来三亚是要胃疼你了吧呗？他们明天妈等个钱都刚看有动呢，接了别人都来了个培养面是胃疼来没两滴。知道吧？妈妈看对缸了，就那么留油。我就那没给你别口别没哩，你妈看那上来没啦？下班嘞，上完嘛不？接着问喏。嘿嘿。我这次你要多来吧啦，我不想有话嘞。哦，有话嘞，就那么爸爸嘞。金叔，你还去玩呢？哟，哦，我你把子么玩？你把子？把把皮撸嘞。哦，你撸哇？哦，你买个那个，就那等下见哩。哦，你老边哪里有多么修吧？哦，哎，撸到皮好棒嘞，好敢修吧？好家伙嘞，妈妈，我边都叫他们来就来嘛吧。好棒嘞，妈妈，哦，这老高了，你讲我那就那家嘛，破了干哪吧？他话着哩，他们他们那的士个多偏不着，都话咋看的嘛嘞？修吧。哦，你把子么嘛？你把子？你撸到皮皮棒嘞？คุณแม่คุณมาดูเรื่องเจ้าเวกุญีดาวและคำบัวเราทุกสิ่งที่มันตั้มอะไรสุดเลยจันโอก้าก้าเราอยู่ท่าไรบ้างไหมที่เราจันโอว่าลูกเจ้าเบามามาให้เจ้าดูเลยจันโอบอกมีอะไรสิบ้างจันโอคุณมีบ้างแล้วนะครับเฮ้เฮ้ขนาดนี้มีเบี้ยอะไรสักอะไรอ่ะทุกตัวสั่นเลยแม่ดูเราสกัดพี่วูดูเราไหมแล้วดูเราพูดดูแลเชิงเต็มยังเนาะแม่อะไรนี่ดูเองลากันนะดูเองลิซานเนี่ยพ่อหนุ่มมาขอบล่ะเดี๋ยวไปมาตัวเราเนาะไม่น่ามาแบบจุดสุดหรอกตาดูบ้าโตตาดูบ้าตาดูบ้ามาโบเองมาโบท่านเชื่อมันดูเดียวหลามีนี่เจ้าจ้าลาไม่มาละอ๋อดูเดียวส่งมาเราเจ้าจ้าบอกว่าอ๋อไม่มาเอาลูกพ่อกูละใช่ไม่มาส่งไม่มาแต่เจ้าลูกเดียวมาโบเอเดียเจ้าจ้าบ้าปานี่ละกูยังหลานเนี่ยดูเลยอ๋อลูกงานเชื่อมาบ้าลูกงานอ๋อคุณมาตรียาเลยหูกลางเล่นเนี่ยดูเลยพี่ยากลางเลยท่านมาพูดเนี่ยนั่นไม่เรามันมีอะไรอ่ะ
ကျွန်တော်နာမည်ရွှေဖုံးခေပါဗျာ။အော်ရွှေဖုံးခေကိုမင်းသိနာမည်လေးကစမ်းလို့မှတ်မိလားတမီးရဲ့။ဟုတ်ဦးတို့ဒေါ်တော်တို့ကကျွန်တော်ရဲ့ကျေးဇူးရှင်တွေမဟုတ်ကျေးဇူးပြန်ဆက်နိုင်တဲ့တနေ့ကြရင်ကျေးဇူးပြန်ဆက်လို့ရအောင်စုံစမ်းထားလို့ဘာမှမကျွန်တော်သိနေတာပါ။တမီးကတော့သိမှာမဟုတ်ဘူး။မြို့နယ်အသင်းကပညာထူးချွန်တဲ့ကလေးတို့မမေတို့ကပညာသင်စရာထောက်တယ်လေ။အဲ့ဒီမှာရွှေဖုံးခေပါ။အော်ရွှေဖုံးခေကဆယ်ကားကိုဂုံတူလေးပါတာနဲ့အောင်တာတမီးရဲ့။ तू ကစေးတက်ကတူဝင်မှုအမှတ်ပြည့်ပြီမဲ့သူဝါသနာပါကဆက်မှုပညာသင်စရာကလည်းမတတ်နိုင်ရှာဘူး။သူ့အဖေကစီးကျူရှိလို့အလုပ်ကထွက်လိုက်ရတယ်။ဈေးရောက်တဲ့အမေကလည်းပန်းနိုင်ရင်ကြရှိတယ်။အဲ့ဒါနဲ့သူ့ပညာသင်စရာကိုမိမိတို့ကတာဝန်ယူလိုက်တာ။ဟုတ်ကဲ့ကျွန်တော်အကြောင်းပြတာ၃လရှိပါပြီ။ကျွန်တော်ကိုခိုင်းညင်တာခိုင်းကြပါခင်ဗျာ။ဦးတို့ဒေါ်တော်တို့ကျွန်တော်ရဲ့ကျေးဇူးရှင်မိသားစုအတွက်ဆိုရင်ကျွန်တော်အသက်နဲ့လဲပြီးဆောင်ပေးပါမယ်။ရှေဖုံးခေကအခုဘွဲ့ရပြီတော့မမလှုပ်လို့။ကျွန်တော်အလုပ်ရှာနေတော့ပါခင်ဗျာ။အော်ဖေးဖေးพี่รู้สึกแต่มันลืมหลบล่ะเอลูรอลูเลยกว่าซ้ําไม่คันจริงเลยอ่ะพ่อตัวนี้ทําอย่างนี้ซ้ําลงก็งก็มาได้ทีนี้กูช่วยพ้นแก่ลงยาลูกทิ้งมันเนี่ยจุยลงมาดิกูพี่รอซ้ําก็งเลยซ้ําลงก็งเลยซื้อเนี่ยชวยเลี้ยวเสร็จพี่อ้าพี่ไล่บ่าวยาเนาะကိုရှေဖို့ခဲ့ကြည်啊ဒီနေ့တိတ်ပျော်နေပုံနဲ့တိတ်တော့မပျော်ပါဘူးတော်ဝင်ပဲပျော်နေနေတယ်ဟင်ဘာဖြစ်လို့လဲစိုးရိမ်နေရလို့ပါဘာများစိုးရိမ်နေရလို့လဲမြန်ချင်းမှာကိုပြန်မှချစ်ပါမလားလို့စိုးရိမ်နေရလို့ပါရှင်ဟင်ဟာစိုးရိမ်တော့မြန်ချင်းဟိုအပျော်လုံးပြီးတော့ဘာလို့ရှောက်ပြောမှန်းမသိဖြစ်သွားတယ်မြန်ချင်းကိုစိတ်မဆိုးနိုင်ညာညာဘာလို့စိတ်ဆိုးရမှာလဲဟုတ်ခုနကညာညာချစ်တဲ့ကြောင်းဖွင့်ပြောမိလိုက်လို့တကယ်ပါညာညာစောင်းဝင်ဒီအစင်မပြေမိသားစုတော်မှာကြီးပြင်းခဲ့ရတယ်အချစ်ကိုကိုနဲ့မဆိုင်ဘူးဆိုပြီးရှင်ဘက်ကိုအင်္ဂရီကန်ထားခဲ့တာပါကိုရဲ့နှလုံးသားကလည်းရေခဲတစ်တာထဲမှာထွက်ထားသလိုအိဆက်မာခဲနေတဲ့သူပါအခုညာချင်းနဲ့တွေ့လိုက်မှာပဲကိုမိထားတဲ့ချစ်ကဟိုကိုယ့်ရဲ့ရင်ဘတ်ကိုတကားခောက်ပြီးဝင်လာခဲ့တယ်။ညာချင်းနဲ့တွေ့တာမကြသေးဘူးဆိုရင်ဟိုကိုယ့်ရဲ့အချစ်ဆွမ်းကတော့အညာစားရမှာမဟုတ်ပါဘူး။အင်္ဂလိပ်ကင်ထားတဲ့ရင်ဘတ်တော့ဘုံနဲ့ပြုတ်ဆင်းခဲ့ရတာပါညာချင်း။ကမလေးအတန်တိတ်ပြုံးစီစီနေပဲကာလာရန်နေရတဲ့ဟိုရောက်တိတ်တူတူလေးနဲ့ချစ်သူစီဘုံမိုင်ရှင်ချစ်သူတော့ကျွန်မမနာလိုအောင်မဖြစ်မမရဲ့သူ့ကိုချစ်သူလို့မမအောင်လဲညာနေချစ်ပါတယ်မမဘယ်လောက်ချစ်တယ်လဲဆိုရင်လေသူနဲ့တွေ့လို့စကားပြောနေရင်တောင်းကညာညင်းတွေ့တယ်မမရောက်လာရသေးလားမမနဲ့စကားပြောနေပြန်ရင်လေသူ့အကြောင်းတွေ့ပြီပြန်ရောပြောရတော့အင်မတန်ကောင်းတာနော်ကျွန်မကိုအဲ့လောက်ထိနေရပေးတဲ့အတွက်ကျေးဇူးများတယ်ဒါပေမဲ့ရှင်လူနဲ့တော့ကျမကိုမိတ်ဆက်မပေးနဲ့နော်ဟင်ဘာဖြစ်လို့လဲမမရဲ့ယောက်ျားတိုင်းမှာတူညီတဲ့အချက်တစ်ခုရှိတယ်ခလေးမရဲ့အဲ့ဒါဘာလဲသိလားယောက်ျားတွေရာလေသူတို့တေလွတ်အောင်ချစ်ပါတယ်ဆိုတဲ့မိမကိုတော့ပေးဆက်ချင်တာဖြည့်ဆည်းပေးချင်တာမဟုတ်ဘူးသူတို့ကရယူချင်တာပိုင်ဆိုင်ချင်တာမိမတွေကိုကျွန်စင်းရင်သွင်းပြီးတခင်လုပ်ချင်တာအဲ့ဒီတော့ရှင်တခင်ကြီးလုံးမဲ့လူကိုကျမမြင်လည်းမမြင်ချင်ဘူးကြည်လည်းမကြည်ချင်ဘူးနားလည်းမနာလို့နော်ကိုယ်တိုင်ဘင်မဘွားမှာနေရင်လည်းရရတာနဲ့မနေဘဲနဲ့မိဖုရားဖြစ်ချင်တဲ့သူကိုလည်းမျက်မုံးကြိုးတယ်ဟေ့တိလာမမျက်စောင်းလေးကလှလိုက်တာလှရင်လည်းအတူခိုးပြီးကျင့်ထားတိလာနော်ရှင်လူနဲ့တွေ့တဲ့ခါကျရင်ပြန်ပြီးအုံချနော်ဒီကြည့်ရတော့ customer ရွေးစင်စစ်ရှိတာဆွဲတော်မှုရှိဖို့ဟုတ်ကဲ့ကိုတဲမီကို parking ခင်းပြီးတော့အခန်းမှာဖွက်ပေးလိုက်ရင်ဝယ်တဲ့သူတွေကပို့ပြီးသဘောကျလိမ့်မယ်လို့ထင်တယ်ဦးဟိုအစင်းစင်းတက်နေလို့ရတာပေါ့အေးအဲ့ဒါလည်းစဉ်းစားစရာပဲကွာဟာရွှေဖုံးခေမိခဲ့ပြီလို့ပေါ့ကွာနူးမရင်လေမတွေးဝင့်စရာကျေးဇူးတင်ပါတယ်ကွာကျေးဇူးတင်ပါအခုအချိန်မှာတိုက်ခန်းတွေကရောင်းဝယ်အေးနေတော့ကျွန်တော်ဈေးလျှော့ရောင်းရင်ကောင်းမယ်ထင်တယ်ဆရာ
တိတ်လဲစမ်းရမစောနိုင်ဘူးကြိုင်းရင်းနှီးမြှုပ်နှံခြင်းတဲ့သူတွေက quality ကောင်းရင်စိတ်ဝင်စားမှာပါအဲ quality facility ဆိုတဲ့စီးကွက်သဘောတရားလည်းရှိတာပဲ quality နဲ့စင်နာကောင်းရင်ဝယ်လူအားလည်းကောင်းလာမှာပါဟုတ်တယ်စေတနာနဲ့ quality ကောင်းကောင်းလုပ်ရောင်းရင်သူများတကာတွေအယောင်းဝယ်အေးနေတယ်ကိုကတော့အယောင်းသွက်နေကိုရှေဖုန်းကိကိုအလုခတ်မိတာနောက်တုံးကြပါပြီကင်းလေဘာဖြစ်လို့လဲပါဟာဒီကလေးကတိတ်တော်ရက်ကလေးအလုတ်ထဲမှာလည်းစိတ်ဝင်စားမှုရှိတယ်ပါးရည်နဲ့ရည်လည်းရှိတယ်တထွာပြလို့ရှင်တရောင်မြင့်တယ်အမှန်တိုင်းပြောရင်ဒီကလေးကကိုယ့်ရဲ့တောင်အကျူမြင့်နေတယ်ကိုမျက်နှာလွှဲမယ်ဆိုရင်လွှဲလို့ရနေပြီမျက်နှာလွှဲလို့ရရင်ကိုအောင်တက်တာတော့ဘို့ဒီပေါ်ပြောလို့ပြောမှသိလားအဲ့ဒီကလေးလေးကတော်တော်အလိုက်တည်တာတနင်္ဂနွေအိမ်လာရင်လေတော်တော်ပဲသွားရစီလေသားပါလိုက်ဖို့ပါမလဲသားပါလို့ပြောလို့ဒွတ်ဒွတ်မေးနေတာဟေးကျမကတခါကျစဉ်းစားမေးရသေးလားအဲ့လိုသားလေးတယောက်လုံးမွေးထားရင်ကောင်းပါလားအမလေးကွာမင်းကလည်းဒီရွေးချင်းမှမမွေးချင်ပါနဲ့တော့အသက်60ကျော်မှအဘွယ်တူတာလည်းပါနေပါမှာကွာမင်းကငါးကောင်ပြန်ဖောက်ပြီကြီးမောစရာရှိရင်တဲ့တပြင်းချပြီးတက်တာမူယူတတ်တယ်ငါကွာမာရီကြီးမောစရာဖြစ်နေလို့ရှင်မို့လို့သပြင်းချမှုငါကြီးရင်ထဲမှာကျင်းနေမှုနဲ့ရှင်ပြီးအပြိုဖြစ်သိမ့်ဟာဘာပြောလဲပြုတ်သိမ့်နေတာလေကိုညီကိုလည်းမျှဝေပါအောင်ဒီလိုဝါကြီးရငါ့ရဲ့ကျေးဇူးရှင်ကြီးဟာငါ့ပုံမှာသိကောင်းကြတာအပွဲရအောင်ပညာသည်ထောက်ပံ့ရုံနဲ့မကဘူးဟိုလက်ကကောင်းနေတယ်မှာအလုပ်ကလည်းခံနိုင်တယ်ဘယ်အခုဆိုရင်အလုပ်ကလည်းအဆင်ပြေဝင်ငွေရလည်းကောင်းဆိုတော့အဖေတို့မိတို့ဆေးရတာပေါ့ကွာအဲအဖေတို့မိတို့အောင်ပြောတယ်ဦးဝင်းအော်တို့ရဲ့ကျေးဇူးဘယ်တော့မမေ့ရဘူးတဲ့အေးလေအကိုဟာတလောက်စားဘူးသူ့ကျေးဇူးမှာမကောက်ဘူး။ဟောနောက်တစ်ချက်ကရှိသေးတယ်ပေါ့။အဲဦးဝင်းအောင်တို့ခင်လေးတွေတို့ရဲ့တူဦးတို့တမီအပြူကြီးမမကလည်းအပြူကြီးမမဘာဖြစ်လဲ။သူ့နာမည်ကပူဦးချွေတဲ့။အပညာကလည်းတက်လူကလည်းလှအစည်းဝိုင်းရင်းနဲ့ပတ်သက်လာရင်လည်းတပကံကဒေဝီဒေတာကုမ္ပဏီကိုဦးဆောင်ထူထောင်ပြီးတော့ယောက်ျားရင်းရင်မောင်တန်းနေတယ်သူပေါ့။အဲဒါမဲ့ယောက်ျားရင်းနဲ့ကင်းရှင်းပြီးတော့မာနကြီးတယ်။အဲ့မာနမမကငေါ့မောင်လေးတယောက်လိုသဘောထားတယ်။ရည်ပေးတယ်အဲ့ဒါတည်းကငါ့အတွက်အင်အားကြီးဖြစ်လာရဆိုပါတော့ငါကိုတို့ရောက်တော့မင်းမိန်နေတဲ့ဘဝကနေရုံထွက်နိုင်ဖို့အတွက်ကန်စာတာတော့လင်းလက်လာပြီဆက်တာလို့ကိုရေဆက်တာလို့ဆက်လို့ဘူးတည်းလက်ခုတ်တန်တူပါလေโอเคမောင်ရှင်ဖုန်းခဲ့မဲ့ဆိုရင်ရောဘယ်နဲ့သဘောရအေးกว่าကောင်းလင်းကြည့်ရတာတော့မဆိုးပါဘူးဒါပေမဲ့ခမည်းသမီးကွာကြက်ကြပြူကြည့်ရတော့ခင်ဗျားပဲကြည့်ပြီးနားချပြီတော့နော်မလေးကျမသမီးကကျမစကားတခွန်းပါရှင်ဟုတ်ပြီဘမရှိတာအထဲမှာရှိရတာဝင်လာဝင်လာအော်တာလာလာခြံထွက်တဲ့စီပိုင်းတာဖို့တော့ဟိုးငါသားတော့လေစိုက်ထဲမှာလည်းတနေကုန်လုတ်တယ်လောက်ကအားရအချိန်လဲဒေါ်ရောစီဝိုင်းကူပါဆိုတော့ဒီစားစီတော့ဖို့ချိန်ရရလားကွယ်ဒီသားတော့အချိန်မရှိပါဘူးတော့ရဲ့ဟောသမီးရေအတော်ပဲတာသူ့မမဘိုးတဲ့ပန်းနေလာပို့တာပန်းနေရလှလိုက်တာဈေးရွယ်လာတာအမဟုတ်ပါဘူးခင်ဗျချမ်းတက်ပါဟိုအဖေတို့အမေတို့ကကွန်ဆူနိုင်လေးကိုဖြုတ်ပြီးတော့အင်ရှင်အမီကွက်လက်မှာချမ်းဆိုင်ထားလို့ပါဒါနဲ့ဟိုတားနေတာမြောက်တကုန်နော်ဟုတ်ကဲ့တော့အင်ရှင်မှာချမ်းဆိုင်တယ်ဆိုတော့ချမ်းနဲ့ဝင်နေပေါ့အင်ရလည်းပြင်းအောင်သုံးဖို့ပေါ့ဟုတ်လားချမ်းနဲ့ဝင်နေလို့ဖို့ပါဘူးဟိုအင်းရှင်းမကွက်လက်ကလေးရှိတာပါဟိုအင်းကလည်းပြင်းအောင်ထရန်ကပါဟေးမင်းအင်းကပြင်းအောင်ထရန်ကဟုတ်ကဲ့ဦးဖြစ်မှဖြစ်ရလေကွာငါဆောက်လို့ရေးကုမ္ပဏီကအာဏာကုန်လွှဲရတဲ့မန်နေဂျာတယောက်လုပ်နေပြီညှက်လိုက်တဲ့ကောင်လေမနေ့ဖြင်းအားစပြီးမင်းအင်းကိုစိတ်တကူလို့တတ်မှတ်ပြီးလူယိုသည်ရှင်ယိုသည်ဖြစ်အောင်မင်းအင်းကိုပြင်ဆောက်လိုက်စားပစ္စည်းရောလူရောလို့သလုံးမင်းခေါ်တော့တပြားမငွေရှိစရာမလိုဘူးနော်အေးမင်းပြင်မဆောက်ဘူးဆိုရင်မင်းနိုင်ငံနဲ့တေကန်းပြတ်ပဲကဲကြားတယ်ဟုတ်ကဲ့ပါခင်ဗျာပစ္စည်းတွေကတော့အားလုံးစုံနေပါပြီကိုရှင်ကောသူတို့ဒီနေ့ပဲစပြီးတော့ကွန်ကရစ်တောင်းကြတယ်လူချမ်းအလုပ်သမားတွေကများတော့တပတ်အတွင်းပြီးနိုင်ပါလိမ့်အရေးသွေးကုန်းမှုနဲ့စံကြီးစံညို့မိဖို့ကတော့ဥကျင်အနီးကကြီးတက်ပြီးလို့လိမ့်မယ်နော်စိတ်ချပါပေါ့ရှင်ပေါ့
哦，好嘅，今朝接受表对咯，明年礼表，那了可表对样了。好嘅，今朝上礼拜没？娘你啦，姑爸。风来了，姑去耍地皮打啦，爸爹买了表。姑姑你的银流变少了，阿拉姑妈被逼到了。我对阿拉爷说的娘来了，原来娘来了。哦，对阿拉皮包姑去耶。娘你，咱闹事啊！娘你，姑今年娘你人最近的话，阿拉不是老家。姑去干了，对阿拉生的这两个阿爷母母的功力多好嘛些。啊，咕噜噜个，是你的那个哩，阿拉木姑娘咪，给娃你都困了什么？嗯，阿龙牛来都看嘛困咪不？是你的 baby 李子你带你来娘呢？过天你先对着妈来说嘛。嗯，娘就叫阿个瓜，哥哥，你来家路线哩，还是哥哥过来来阿嫂呢？喏。阿拉李子叫娘娘亲你啊，对啦，谁家谁家，哥说说上你喏。妈，嗯，哦，今天嘞，娘妞，你都要空杯吧，妈。阿妹，既然，快么当是不当了吧啦？都来当了嘞，哟。妹妹呀，我妹妈妈耶，都来请他来了。这破房路在路上弄的呢，慢慢比哟。为嘛呢？好大呗，为嘛？这不好嘛，这拉不拉的点啥鸡巴？阿妞呢？哦，娘妞为晚上就叫阿妹管，端，端鱼，看两米了，端那么多了。好。抓嘞，我买抓，娘亲过咱拉拉娃是不了。嘿，真个傻娘嘛，你也歪的。我也忙着他妈歪的了，不歪的就是了，歪看你那边包。他妈包你包。对吧？现在我连玩啥呢？伢了，我阿老来么傻吧？他妈多阿妹留个线，里面那有钱的。去吧啦，我妈娃就好不了傻。来看老大吧，给多阿妹说了多。你用陪多阿妈嘞，家里嘞所以找你靠多来哩，都阿你阿呗。看来咱们妈哎。妈妈，是那些路高的皮皮里面皮，土地地呀，多里巴路，我们去打妈妈。多阿姐姐，小姐姐。你干嘛的给小？不加的吧？给明年别多钱。哼，别蛮多钱。那所以明年把啥钱？哼，把嘛能啥钱？有钱多钱吗？有钱。哼。明年的话，保留着了黑的明年。我考的个小考难的吧，某某刚路考。你把你某奶奶多某婆多了某奶奶。你咩表也对啦？白马想不到啊，呜的，过年过年少端的路线，六来米的，安的来米的。哦，阿弟安的那个买那哇，我肯定要再送你搞回来，喏。阿弟再送你搞过来，路过脚。哈哈哈！好吧，一边，好吧，好吧。给他说，人，年轻人你多没路嘞。嗯，阿刚嘞。我想把酒买来。好要人，咖啡带没？嗯，咖啡了。嗯，啤酒来酒没？冇多。啊。他买哩，工艺没细了，我得听冇声。对哦呀，那豆大哩面啥嘛都。哎，那豆大哩，他家没皮嘛啥？哈，白没皮啊，他家没皮喏。他过那都米哩零啊呀，对不啦？嗯，好白嘞，好白嘞。哦，零啊就米啊话嘞。嗯，他过零啊呀了是那么舒服多。零啊呀，多皮。哈哈，那个啥嘛，那个啥。黄雪凤，咖啡豆喏，冇得啥。好给我了。好嘞，你背上来，我也不买多大嘞。哦，哎，给自家表你找呢。好给吧，好。给了，上来了。给明天，刘先生给我寄了个表吧。啊，表就嘛。哦，
ဖတ်ကောင်းကြီးတော့ငုံတာလေတော်ကြလူတွေကမြင်တမျိုးထင်တော့မယ်ဒီကောင်ဘာလဲဒီတော့ပြောနေလို့ဒီကောင်ကလေးရှက်ပြီးဘာလို့ဒီတော့ငုံငုံနေတာလဲဘာလို့ရှောင်ပြောနေလဲကဲမျက်နှာလေးမဟုတ်ပါဘူးဟုတ်ပါဘူးဘုဦးတော်တော်ကကိုရုကိစ္စကိုပြောသေးတယ်ဟိုညာညာကိုခစ်ကိုချစ်နေပြီဆိုတော့သူတို့ကတော့မဖြတ်ကြပါဘူးဒါမဲ့လက်ထပ်ဖို့တီတော့စောင့်ကြည့်အောင်မယ်တဲ့ပြီးတော့သူတို့ရုံလည်းဘာမှပြောရသေးဘူးนี่อะกูไม่ติบิมั้ยฉิงจ่ายยังติมาป่ะเอ้ออะห่ายังไม่จิวอะกูกูเปลี่ยนจ่ายยังญาญญ่ากูสะบินช้องหนุบไปเอ้กูก็แลสะบินช้องเปลี่ยนไปหนุบไปมั้ยกูรู้เล็ดแท้ๆนี่จ่ายยังไอ้สะบินนี่สุบิซีมั้ยกูรู้เนี่ยฉิดแต่ติผิดตะตะลงตึ้งท่าไล่เอ้เดี๋ยวก็ใส่ซู้แต่กานอกเดี๋ยวก็ไอ้สะบินสุซีนี่กูปะไล่แต่คาจ่ายยังใส่ซู้ปิจิเนาะเกญาญญ่าสาบิสะบินหนุบไปแล้วหาไม่หนุบฉะมาอูบาเลยกูหนุบไปอ่ะมะหาบลูผิดน่ะแลတို့ကြမင်းမြင်တော့ရင်ဘာထင်မလဲလို့ဟာဘလို့ထင်မလဲငါတမက်လောင်းလေးကတန်းရှာကောင်းတယ်ဆိုပြီးငါ့ကိုလည်းရှာပြီလို့ပြောမှာပေါ့ဘာလို့ရှာပြန်လို့မဟုတ်ကောက်ကရှေးတော့ဟာချွေးမှရွေးငေဒီထောင်းခိုင်းတယ်တန်းရှာခိုင်းတယ်အဲငေဒီထောင်းလာညဲ့လားအဲခေါင်းကင်တာညင်သားရလားဆိုစက်တက်တဲ့သဘောပေါ့ကြည့်ရတာရှေးတော့မိမတွေကခေါင်းမှာတန်းရှိတယ်တူညံ့ညံ့ခေါင်းမှာတန်းရှိတာဟာဘာလို့ရှိရမှာလဲဘူမညက်ပတ်ဝအောင်မင်းကဲညာရင်ပြန်တော့မယ်စပင်ချောင်းတော့မလို့ချင်မအောင်လို့ဆိုပါဒါဆိုရင်အလွမ်းပြေဘာယူသွားရင်ကောင်းမလဲအိုင်ဒီယာဘေးစစ်ကတချက်ယူပါညာအိတ်ခန်းကြစားလိုက်ချိန်တိုင်းတတိယလေးကိုတိုင်ခန်းလာကြီးဖြုတ်သွားရင်ကောင်းလားဟမ်ဘာဖြစ်ပါမလဲတော်ကြမင်းမြတ်တော့ခိုးလို့ပြောမှာပေါ့အလကပြောလို့ရှောက်စနေတာပါညာရင်ကဲကိုပြန်တော့မယ်နော်ညာရင်ကိုသွားတော့မယ်ညာရင်ကိုပြစ်ချစ်တည်ငါကွာသားနာလာပြီလာရိုးရရိုးရလာကိုဟာမင်းလည်းကွာငါသားကြီးရှိုးထုတ်လာပုံထားရင်တော့ဒီစားလေးဘာလို့ရှိနေပြီနဲ့တူတယ်ရေးသားမရသေးပါဘူးမင်းရဲ့ညီလေးတော်မှအနေနာခံတိုက်စီမောင်းပြီးမိသားစုတောင်းဝင်ကြီးခဲ့သေးတာပဲဟိုကျွန်တော်ကကြောင်းလဲပြီးအလုပ်လဲရဟိုမိမလည်းယူဆိုရင်ရာဆိုရင်ရမ်းရကြတော့မဟုတ်ဘူးမင်းရဲ့ကျွန်တော်အမေတို့လိုချွေးဦးမှာပါသမီးရေမင်းရဝေလာခဲ့တဲ့အင်းကြီးဆန်ရဦးကြောင်ကြားဖြစ်နေလားလို့အဲ့ဒါကိုမွေးရတာနဲ့မင်းတွေ့လက်ဆောင်နေခဲ့ကြော့ပြီးလိုက်ဟာအင်းကြီးရေးလက်အမိုက်စားလဲဟာငါကူကြီးလေးစားသွားပြီလားဟုတ်ပါပြီအောင်လေးကိုစီယုံရင်ဆင်းလိုက်ပြန်ပြီပေါ့လေလူလေကြီးအစတော့တော့မူမလဲလေးပါမြန်ချင်းနဲ့တွေ့တော့မှပဲလူလေကြီးဖြစ်သွားတော့လားကဲစပင်းချောင်းလို့ဘယ်လောက်ပြန်ပြီဒီစပင်းမနှုတ်ခိုင်းနေတာပဲလာအိမ်မက်ကော်ဖီတိုက်သမီးကတော့မမေကိုဓာပြားဟောင်းကြီးပြန်ဖွင့်နေလို့ထင်ပါပဲမမေကလည်းအဲ့ဒီဓာပြားဟောင်းကြီးကိုပဲပြန်ဖွင့်နေတာဓမ္မသမီးပြချလာတာမမေပြောတာမမေရောဖေဖေရောကရှေဖုံးကိတ်ကိုသမက်တော်ချင်းနေကြတယ်မမေကလည်းမဟုတ်တော့ဟုတ်ပါတယ်သမီးရေသားမရှိတဲ့မိဘတွေကသမက်ကိုပဲအားကိုးကြတာနာမည်ကသမဲတဲ့တားတယ်မဲ့လို့သမဲလို့ခေါ်တာသမီးရဲ့မမေတို့ပြပြတို့အိုမင်းမဆွမ်းဖြစ်လာတဲ့အချိန်မှာငါသမီးလေးအတွက်စီအေးခြင်းနေကောင်လေးရလေစင်းရတာအလွန်ဘာမှပြပြောစရာမရှိပါဘူးသမီးရဲ့ဒီတခါတော့သမီးမငဲမှန်းနေတော့စင်းရတာတော့အပြစ်မဟုတ်ပါဘူးမမေရဲ့ဒါပေမဲ့ तू ကသမီးတဲ့အသက်ငဲနေရပြီငဲပြီမဲ့သမီးရဲ့ तू ကရုံးကလှုပ်ရှားခဲ့ရတော့ရှင်းဆွဲအသက်ထက်ပိုပြီးတော့ရင့်ပါလေသမီးလည်းဆိုတကယ်ကိုရှင်းသွားနောက်လိုက်နေတာ။ तू ကအိမ်မှာအများကြီးဝင်ထွက်သွားလာနေတာမလား။တော့ကြ
သမီးတို့ကျမညီဆွမ်းသွားလို့ပေးစားလိုက်ရတယ်လို့ပါလို့လို့သူများတွေအတင်းပြောနေကြပါအောင်ဒီအတွက်မပူပါနဲ့သမီးရေမမေကိုရင်းကဇို့အတင်းစီစဉ်လိုက်လို့သမီးကလက်ခံလိုက်ရတဲ့သဘောမျိုးမမေကစီစဉ်မှာပါသူမှရှိစားရပါတယ်ရှိချင်ရှိမှာပဲအဲ့ဒီအတွက်လည်းမပူနဲ့မမေကအားလုံးစုံစမ်းပြီးတော့မှလုပ်တာစဉ်းစားပါဦးမမေရေတော်ကြာသမီးကိုမချစ်ဖဲနဲ့ယေရှုရှင်မူလို့လက်ထပ်လိုက်ရတယ်ဆိုရင်သမီးပဲတိတ်ခါကြနေပါဘူး။ငါသမီးရဲ့ရုပ်ရည်ငါသမီးရဲ့အဆင့်တန်းမချစ်ဖဲရှိပါမလားသမီးရဲ့မချစ်ဖဲနေနိုင်မှာမလား။သူကမြဖွင့်မပြောရဲလို့နေရှာမှာပေါ့။ကဲဒါဖြင့်ဒီလိုလုပ်။သမီးကိုသူကိုရင်းရချီးဆိုလာတဲ့အထိသမီးစောင့်။အဲ့ခါကျရင်သမီးစဉ်းစားဟုတ်ပြီလား။ခမောင်ကျွန်တော်မမဘူး။ဟုတ်တယ်လေ။ဘာဖြစ်လို့လဲကျွန်တော်ကြောက်လို့ပါဘာလို့ကြောက်တာလဲဦးအော်အားလေဦးဆန္ဒမပါဘဲနဲ့ဒီကိစ္စကိုတို့တော့ပြောပါမလားကဲပါလေတာတတ်တီလေးနည်းနည်းမွေးပြီးတော့တာမမစီမှာလက်ထပ်ခွင့်တောင်းဖို့ကိစ္စကိုပဲတာဝန်ယူကျန်တဲ့ကိစ္စအားလုံးတို့တော့တာဝန်ယူတယ်မဖြစ်နိုင်ဘူးထင်တယ်တော့ကျွန်တော်မမကြောက်တယ်အလုံးစုံအောင်ငေါ့ထုတ်ရုံပေါ့တားရဲ့တားပြန်မှာဒရိုလို့ရှိတာပဲဒီတခုတော့တားကိုမေးရအောင်လေတားရောမင်းမမရောတကယ်မေတ္တာသက်ဝင်တဲ့စိတ်ရှိရဲ့လားရှိပါရဲ့ရှိပါရဲ့ဒရိုတားရဲ့တားကိုလည်းဒရိုတို့ကတားရင်းလေးလို့ချစ်တယ်တမီးလေးအတွက်လည်းစိတ်အေးသွားခြင်းနဲ့တားရဲ့ဒါကြောင့်မို့လို့ဒရိုတို့ကိုယ်တိုင်ပညာသင်ပေးရတဲ့တားလေးနဲ့ဖက်တပြချရတဲ့သမီးလေးကိုလက်ဆက်ပေးပြီးတော့ဒရိုရုစီမှာရှိတဲ့စီစဉ်ဥစ္စာအလုံးကိုပုံပေးခဲ့ကြတာဒရိုရုစီစဉ်တာမတရားသမီးများဖြစ်နေလားယင်မဖြစ်ပါဘူးတော့တားမမလေးဘယ်ယောက်ျားမှအရေးမလုပ်ခင်ပဲနဲ့တားကူကမှအရေးတူရှိခဲ့တာချက်ပြုတ်ကျွေးကျင်ရတာနဲ့တားမလာရင်မျောရတာနဲ့တနေ့ကုန်စကားတွေထိုင်ပြောကျင်ရတာနဲ့တားကိုတော်တော်ကိုတာယောစဉ်ကြီးချတာတားရဲ့ဒေါ်တော်တို့သမီးကိုစောင့်ရှောက်တာဒေါ်တော်တို့ကျေးဇူးကိုစတာနဲ့အတူတူပါပဲကွယ်တခုတော့ရှိတယ်တားဘက်ကငင်းနိုင်တဲ့အကြောင်းပြချက်ရှိရင်ငင်းနိုင်တယ်နော်အကြက်ကင်နေတာမဟုတ်ပါဘူးကျွန်တော်ဘက်ကတော့ဘာမှငင်းစရာအကြောင်းမရှိပါဘူးမမကိုကျွန်တော်တာယောစဉ်ရှိပါတယ်အမတယောက်တော့တန်းရင်ရှိတာပြောတာပါတို့ကလည်းအဲ့လိုပဲဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်မျှော်လင့်တာကမဟုတ်ဘူးရုံကိုယုံကြည်နေတာတခုတော့ရှိတယ်တားရဲ့ဒေါ်တော်တို့ကစီစဉ်တယ်ဆိုတာတဲ့တားမမတားကိုယ်တိုင်ဖွင့်ပြောတာကိုလိုလားလိမ့်မယ်အဲ့တော့ဒီလိုလို့ဒီတရက်နဲ့အတွင်းမှာတားကတားမမကိုချီးရေးဆိုလိုက်ဟုတ်ပြီလားဟုတ်ကဲ့တရားဆိုတဲ့အကျွေးနဲ့လူကိုသိမ့်တော်မယ်လို့ရှင်းရှင်းပဲပြောလိုက်စမ်းပါအင်းပေါ်လေရွှေတောင်ကြီးကမြင့်တော်လဲခုန်တက်ချင်မှာပေါ့ဘသူကရှုံးပတ်ထမနေချင်မှာလဲညာကြီးကိုအဲ့ရွှေတောင်ကြီးမမောနေလူပြောတော့မဟုတ်ဘူးနော်အဲ့ဆိုရှင်ဘာဖြစ်လို့ကျမကိုလာချက်သေးလဲဘာဖြစ်လို့ကျမကိုလာချက်သေးလဲမောင်ရှိဖုန်းနေမကောင်းလို့လားကောင်းပါလေဦးမသိပြီးပြန်မနေလဲအိမ်ပြန်ပြီးအနားယူလိုက်ပါလားရပါတယ်ဦးရပါတယ်ခင်ဗျာဟမ်
ီးစားရှိလာမေးတော့မယူသေးရကြမှာဆိုလို့ညာပြောခဲ့မိတာငါမှားဘယ်သွားတာရှိသေးလဲခင်ဗျမရှိပါဘူးသားရဲ့အဲ့ဒါဆိုရင်ကျွန်တော်ကားသိမ်းလိုက်တော့မယ်နော်မသိမ်းနဲ့တော့သားအေးဟိုတခါတည်းမောင်းသွားလိုက်တော့ဟာမနေ့ကျလို့ရှိရင်စိုက်ထဲကိုယူသွားစိုက်ထဲမှာ300ရှိတာကိုတုံပြီးလို့ရှိရင်တန်းရုံတခါတည်းပြန်ယူသွားဒီဟိုလာသိမ်းလာထုတ်လို့ရတဲ့ဒုက္ခလည်းအေးသွားရောအပေါ်လိုအားလည်းမကုန်တော့ဘူးပေါ့ဟိုကျွန်တော်တော့ပန်းမကြည့်ပါဘူးကျွန်တော်ဒီမှာကားလာသိမ်းပြီးလို့ရပါတယ်ခင်ဗျအော်အိမ်မှာလူဝင်လူထွက်ကားဝင်ကားထွက်ရှုပ်နေလို့စိတ်ညစ်နေတာသားရဲ့စိတ်ချတယ်လို့ရှိရင်ညပြသိမ်းပြပါလို့တော့ပြောမလို့ယူသွားလိုက်ပါသားရဲ့ဟာဟုတ်ကဲ့ကဲဟုတ်ကျွန်တော်ပြန်လိုက်ပါဦးအေးအေးကြည့်လို့အိမ်ကိုပြလိုက်တယ်ဟုတ်လားသားဟုတ်တယ်မီးဘလို့မှညင်းမရနဲ့မောင်းယူလာခဲ့တာအဲ့မိသားစုရဲ့ကြီးစုတော့ကွာဘလို့မှဆက်လို့ကိုမမဟုတ်ဘူးကငါသားကိုပညာနဲ့သင်ပြီးတယ်အလုပ်လည်းပြီးတယ်ပြီးတော့လေဒုမိသားစုတွေကိုဟိုဒီအိမ်လို့လည်းဆောက်ပြီးတယ်ချင်းမြင့်မြောက်စားလိုက်တာလေကွာမပြောပါနဲ့ကြီးစုရှင်မိသားစုတက်တော်ရံရှိကြပါလိမ့်ခင်မှန်တိုင်းဖွင့်ပြောလိုက်ရင်ကောင်းမလားကိုခေကိုခေကိုကြည့်ရတာကွာခုတော်တော်သိမ့်မလန်းတယ်လို့ကိုကဘာဖြစ်နေလဲကိုဘာမဖြစ်ပါဘူးဘာမဖြစ်ဘူးနေမကောင်းလားဟိုနေမကောင်းလို့ရှိရင်လဲစေကန်းသွားလို့ရှိရင်ညဉ့်ညွန့်ခေါ်လေညဉ့်ညွန့်ဖွက်လိုက်ခဲ့ပြီမယ်နော်နေကောင်းပါလေဘာမဖြစ်ပါဘူးဘာမဖြစ်လို့ရှိရင်လဲကွာခိုင်းလို့ရှိစရာတခုပြောနော်နော်ညာညာညာကိုသိချစ်တယ်ဒါမှမဟုတ်အဲကြည့်မအောင်ကိုခဲမြေကြီးပါရဲ့ဝဲလို့ကိုခဲကလေအတီးဘောလို့ကိုနှုတ်တယ်တယ်ကြည့်ဦးဘာလဲမင်းသားလို့စားမလားဟုတ်လားလို့ဟုတ်တယ်မလားလို့ကိုခဲအရင်ကြီးရတာပဲชิบพ้องเกพี่พี่สีลาล่ะล่ะฉันอู้สีลาไม่ออกป่าวอ๋อถ้าสมัยล้างจုံลงวินลาล่ะป้อไม่ออกป่าวฉันมะหมอเมียเสียชื่อชวนลาแกป่ะเมียเสียชื่อลูกพาเมมลงดิกูทะมิ้นจุ้ยได้เล็กกูเปลี่ยนไก่ได้ก่อนบากอนเลยมะหมอชิบพ้องเกบายลาเมียเนี่ยแหละเจซูปิ๊บไปฉันเมียดาวไปพี่ไปป่ะมะทำไมช่วยเหล็กกูเปลี่ยนไก่ได้ซะแล้วคุยบ่อะแล้วส่วนยังอนูเล็กเนี่ยสวยกั่วกูมาไหนฉินเลยสวยสกบงบ่มาจ้าวล่ะจ้าวเด้บ่ผิดเลยอะล่ะมะมาจนอป้ายไอ้ฉิ่งใช่ป่ะเหรอจนมะม่าก็ฉิดเชื่อพวกแกไม่คุ้ชะฉิ่งมัดได้ยะซะมิ้วบะดูเหมี่ยวไปไล่ตาบะดูมาเหมี่ยวไม่ไปหรอ
တို့ရဲ့ခင်မင်းရင်းနှီးမှုဟာမင်းစီကဒီလိုစကားမျိုးထွက်လာချူနေချိုင်နေတယ်လို့များဖြစ်နေတယ်မဟုတ်ပါဘူးမမရဲ့မင်းနေရာမှာတခြားတယောက်သာဆိုတို့ပောက်ကွဲမိမှာအမှန်ပဲဒါပေမဲ့ရွှေဖုံးခစ်ဖြစ်နေတဲ့အတွက်ဒီလိုစကားမျိုးခยีသွားလမ်းကြုံပြောတာမဟုတ်ဘူးလို့တို့ယုံတယ်ပြီးတော့ရလဲအမြတ်မရလဲအရင်ဆိုတဲ့စိတ်မျိုးမရှိဘူးလို့လဲတို့ယုံပါတယ်လက်ခံတာလက်မခံတာတော့တို့အပိုင်းမှာမင်းဘက်ကပြောဆိုခွင့်ရှိရဲဆိုတော့တို့နားလဲပေးလိုက်ပါမင်းမေးချင်တယ်ဆိုတာဒါပဲမလားဟုတ်ကဲ့ပါမမအဲ့ဆိုရင်မင်းပြန်နိုင်မယ ခင်လေးပြလိုက်တဲ့စိတ်ကြီးရဲ့ဒီလေးဟမ်အဲ့ဒါဝယ်မဲ့လို့ရှိလို့ဟုတ်လားလာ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 စလာတော်ပဲခုပဲအဲ့တဲ့တယောက်ကိုပြီးစီးပြသမီးရှင်ပုံရမယ်။သမီးတို့ကိစ္စပူရင်ရှင်အန်တီမရမင်းမင်းပြန်ထွက်လိုက်ပြီ။မမရလေ在以為前來沒讀,聖丹年來沒讀。沒有來讀啊,猛雷掉了被拖他了。咦。來沒沒嘛,哎路聖牛洗你了所以呢。那ถ้า DNA 不တော့嘛拿下來,哎啦。這這都進來了,媽耶。ကျွန်တော်အတွက်နဲ့စိတ်မချမ်းသာဖြစ်နေရလို့လားယ။ကျွန်တော်သိပါတယ်မမယ။မမကျွန်တော်တပ်ပစ်ချင်နေတာမလား။ကျွန်တော်လူကောချေးဆိုလို့မခံမင်းနဲ့ပြန်မမနာကျင်နေတာမလား။
妈，我不去拍。妈，你俺也老忙了，妈，妈不老请你，是吧？对呀，妈别老忙了，妈呀。这呢，这呢，找路吧。 妈妈，我得告诉你，是的，那地老王了。啊，确实啊，昨天医院没查了的，没天没查了，也别来查不了，妈呀。好的，妈不要骂妈。妈，妈听见了，妈妈，你还得给妈说一遍。 คุณมาดูมาคิวมาใส่ดอกมองเนี่ยมามาแต่ลงชิ้นนี้จะเอาไปจีจีได้ไหมมองตะคุระกรีบีอะไรเนาะมองมามาเอาชิดอะแต่ลงตัวเนาะแต่ลงตัวไปมามาเอง มาเอาจี้อ่ะสิกระนั้นมันยิ่งพี่เนี่ยบอกยาเลยเอ้ยเนาะที่เอาเทปเปียกนั่งหน้าตัวเดียร์ฮะพี่รอยานี่เอาขออะไรเลยตื่นเนาะลงงานเด็กคู่ดูเช่นมันรู้นี่มาบ่ยานี่หนอดีมาบ่โอ้มามาเราทุกคนลงเมื่อสุดเลยเช่นเป็นเรามาดูที่ขนาดมองหูทำไมเลยพูดจะรอดีละตุ้มลงงานเตะเช่บุษรอหูซึ่งมือตอนนี้ลามันรู้แล้วเจ้าตันจ่าเลยฮะฮะลงงานเตะดูเช่นมันจะรู้เรื่องยานี่มาบ่ให้จ่าเปียกยาเก้ามาตีจ่าเลยเปียกยาเก้าหน้าเน่ามา คุณดูแลมาม่าผมด้วยเหรอฮะใส่เท่มาเลยตะคุกคุกโหลเลยเดี๋ยวเว้ยเอาเถอะเนาะเฮ้ยมาอ่ะมาด้วยเหรอโอเคอืมมาเลยไอ้โอเคอยู่เปลี่ยนมาสมัยไทย มาไม่ลาเกลี่ยมาที่นี่อะไรมาทายวิ่งมาจะเอาเส้นทางนี้อ่ะไปเลยสิรอมาไม่เห็นชิดตัวงี้ๆช่อๆลิมลาเจ้าว่าเลยเก่าเนี่ยไอ้รอมาเส้นไปเช่าที่เจ้ามาไม่เห็นชิดเอาลิมาชี้เจนลิขับไปทางเก่ามาแล้วด้วยนี่ละไม่รู้ว่าอะไรมาไม่เจ้าจะเอาเช่ารถที่ไหนมาไหม มามาให้พ่อมาเลยมามาปฐมาสงเนี่ยเราสงเชิดตัวเนาะไม่เอาว่ามาสู้กันมามาเนี่ยมองเลยแกเนาะมามาประตูมาเล็ดถัดออกมาไม่เข้าตัวประตูมาเล็ดชิมมาไม่เข้าตัวตีละ จำนวนเลยจ้าหนี้ไปแต่กันจะสิ้นไปใช่ปะสิ้นไปดีไม่ไปดีเราไม่เลยไม่ติดทำไมมองไอ้ลูกมิงคลีเตียงเนี่ยยืนนี่สั่นๆเราไม่ใจหูผมเชื่อนายมาบ้องภาษากันนี่จะชอบไปมิงคลีนั่นแมวมาเอาทั้งเสียใจหมดตีละผมมาเลยไอ้เราจะเล่นพวกบ้าหูมาเลยเก็บเยอะไปใช่ป่ะเบี้ยวจังเลยมาจ้างเลยมูลีรวยมาเราตีเจนี่ยาดีเลย ยังไงเลยตีเจนาดีตีละคุณจะลงมาเอาจี้อะไรทำไมเราเช้ามือเนี่ยปูพี่เราเช่นแต่ตัวเล่นนี่ไปเลยอันนี้แค่เทนี่เนี่ยไม่เนี่ยนานเนี่ยปูพี่เรานึกผ่านอะไรตีละมาปูพี่เราหล่าละคุณเลยอีใจทานแล้วถ้าพาเธอสาวเจนไปเลยสาวเจนเราไปร้องบ่าวมาเอ้ยยังไงจะเก็บเปล่าวะมาตะคู่เราตะคู่ไปเนาะเจ๊ไปเปลี่ยวมาพิมพ์ไม่ทันเนี่ย เปล่าเลยบ้างไหมลีมาจ้างเงินลูดิฉันยาทุกดอกไม่ดูดูยังยังมาเย็นเลยลูกชายเลยปีมาลูเว้ย
ရင်ဆုံးပြောရတော့မှာပေါ့လေသူမကြက်လက်ထပ်တော့မယ်ရှင်မမဟေးဟိုမမဟိုလူကြီးတွေကနေရာချထားပေးတာလားဟင်မိဘပေးစားမှာယောက်ျားရမယ်အခြေအနေမျိုးတော့ဟုတ်သေးပါဘူးကွယ်ဘယ်လိုခေါ်မလဲတို့ဘဝကိုသူ့လက်ထဲထည့်ရအောင်အထင်ကြီးလေးစားရောက်တဲ့လူမျိုးမတွေ့ခဲ့ဘူးလို့ဆိုမှာပေါ့လေဒါမှလည်းမတွေ့ခဲ့ဆိုရင်တွေ့အောင်လဲရှာမှမရှာခဲ့ပဲဘူးစိတ်ထဲမှာလည်းကိုဘယင်မလို့ထင်ခဲ့တော့မိဖုရားဘဝကိုရှော့ဆင်းရမှာတမျိုးကြီးဖြစ်နေခဲ့အထိကတော့မိမိပဲဆိုပါတော့များညင်းရင်မိမိကသူ့ကိုတိတ်ချစ်တာတာတာနဲ့မစက်ဖျားဘူးချာမမကိုဇာဝန်တားလိုက်တာမမရဲ့မမတို့အဲ့လူကြီးကသူကိုယ်တိုင် propose လုပ်တာလားလူကြီးတော့မဟုတ်ဘူးသူကမထက်၄-၅နှစ်လောက်တော့မှာဩအဲ့ဆိုအဲ့ကိုကြီးကဘယ်သူလဲရဲ့မမသူရဲ့ဂုံတိတ်ခါကိုထိခိုက်မှာဆိုလို့တူတူနဲ့လူရင်ပြောရမယ်ဆိုရင်တော့မမတို့နဲ့ဂျေဆုမကင်းတဲ့အထက်ရပဲသူပွေးရတော့လဲဖြစ်ဖြစ်ရပဲအလုပ်ပေးခဲ့တာသူကဆင်းရဲပြီမဲ့အရန်တော်တဲ့လူတော်တယောက်ပါမဖေးကလည်းမျက်နှာလွှဲရတယ်လေဘာဖြစ်ဖြစ်များကြီးရေမမကတော့ရှိရစေဆိုတာကိုရှုံသွားပြီသူနဲ့ကြမှာပဲမမမှငင်းဆန်နိုင်မှုအင်အားတွေရှိတော့သူကလည်းမမကိုတော့သိချင်မှာပေါ့နော်ချစ်ပါလေသူမမကိုအရန်လည်းဂူးဆိုင်တယ်မမမျက်နှာကိုလည်းတစ်ချဲမှအညူမခံဘူးဖေဖေနဲ့မိမိကလည်းရမ်းသဘောတူပဲမလားမကန်ကောင်းလိုက်တာမမရေတသက်လုံးကန်ကောင်းဝင်ရချင်ပါတယ်ညင်းဘာဖြစ်လို့လဲဆိုတော့ तू ကဒိုးထက်ငဲရတယ်မလားတော့ဘာဖြစ်တနေ့တစ်ချင်းချင်းမှာဒိုးကိုစိတ်ပြက်သွားမှာလို့ဒိုးစိတ်ပူမိတာအမှန်ပဲညင်းဒိုးတေချာကြည့်နော်မျက်နှာကိုလည်းတေချာကြည့်ဖြည်အမှန်ဖြည့်ရမယ်နော်ဒိုးစိတ်ပုတ်လားဟာမလားဘယ်စိတ်ပုတ်တက်ရမှာလဲ။မတ်တလောက်သဘောကောင်းတဲ့ဥစ္စာ။ဒီအခုတော့သူစိတ်ပုတ်တက်တယ်။ဟင်။ဘာဖြစ်လို့လဲမမရဲ့။သူ့ကိုတဝင်တူလို့လေ။သူ့နှုတ်ဖျားဘယ်မင်းကလေးရဲ့နာမည်မှမထွက်ရဘူးလို့တို့သူ့ဥပဒေထုတ်ထားတယ်။ဘာဖြစ်လို့လဲဆိုတော့သူပြစ်သွားမဲ့တန်းကိုတို့ခံနိုင်ရင်မရှိလို့ပဲ။အားကြောင့်သူ့ကိုလက်ခံငယ်တုန်းကတတလုံးအတွက်တော့လို့ပြောပြီးဒုသူစီကခရီးတောင်းထားခဲ့တယ်။ဟာမမချစ်ခရီးတောင်းမှုလေးရောညာညင်ခိုက်သွားပြီသိလား။ကိုခင်ဘလားတော့ကြောက်လို့မမေ့ရအောင်မေးနေသေးတယ်။ဟောအလုတ်ကညာဦးပိုင်းတိရှိနေတော့ညာကြီးမို့ချုပ်ညာညင်စီမလားကျွန်တော်ကပြီးတော့လူကြီးမိဘတွေနဲ့သူတွေကိုလည်းအားနာတင်တာပေါ့။မလေးခုမှပဲလူကြီးကလည်းစံနေပြန်ပြီ။အဲ့ဒါမြန်ညင်းကိုတံမိုးထားလို့ပါ။ကိုခေ။ဟုတ်။ကိုခေအိမ်ုံလာလာနေတာလေ။ရက်ကွက်ကလည်းတတိထားမိနေတော့မိမိတို့ကစစ်စစ်ထိုင်ကောင်းမလားတဲ့။ဟုတ်။ဦးတို့ဒေါ်တော်တို့ကဟိုလက်ထပ်စေချင်ပြီးတဲ့လား။ဟုတ်။အဲ့လိုလည်းမဟုတ်ပါဘူး။ခုမှသူရင်းကဆယ်ရက်မဲ့ရှိသေးတယ်လေ။လောလောဆယ်မြန်ညင်းကအိမ်ရဲ့တာဝန်ယူထားရတာ။ဒါတော့မှဒါကကောင်းကောင်းရတဲ့လုပ်ကိုလုပ်နေလို့အိမ်ကိုထောက်နိုင်တာအင်းတွေးကြည့်လို့ရှင်မမရဲ့ကျေးဇူးတွေအများကြီးပါပဲမမကလေညာညို့တိတ်ချစ်တာညာညင်းမှာပြည်တယောက်ရဲ့ရည်ချင်းတွေဘာမှမပြည့်စုံမနဲ့ညာညို့လှုပ်ခတ်ထားတယ်ပြီးတော့လာကကောင်းကောင်းပေးထားတယ်ပြီးတော့မသိနားမလည်တာတွေတင်ပေးရုံနဲ့မကောက်ဟုတ်ကဲ့ဟင်ဟုတ်ကဲ့လားကွာညာညင်းပြောကောင်းကောင်းလည်းနားမထောင်ဘူးဟောဟုတ်ပြီနားထောင်နေပါလေညာညင်းပြောပါမမလေမိန်းကလေးတယောက်ရဲ့ဂုဏ်သိက္ခာထားတဲ့နဲ့မာနတက်တဲ့နဲ့ပညာအားလုံးစိုးနေအောင်သင်ပေးတာလေတိလားမိမိကပြောတယ်ငါတော့ဒီလောက်မသင်ပေးတတ်ပါဘူးအေးတဲ့မမရဲ့ကျေးဇူးကြောင့်လေဒီအချိန်လေးဒီဖြစ်လာတာလေအဲ့ဒါခုနေလက်ထက်လိုက်ရင်လေမိဘကမငဲ့ရရအောင်မယ်ဘာလို့မှမသိပါဘူးကိုခေရကိုခေကဘယ်လိုသဘောရလဲကိုဘက်ကလည်းညာညို့ပြောဘူးသားပဲတက္ကသိုလ်ဇေယျကိုသူများထောက်ပံ့လို့ကိုအင်ဂျင်နီယာဖြစ်လာခဲ့တယ်
จ้าเลยปีเลวเลยยาไม่มาเลยอยู่สุดรอมีว่าเจ้าแกยอมมาติดใจเลยแม่เนี่ยปีเรากูจ้าเต้นเดียดเชิงลงมาปีนี้เนปงเกิดใจสิสวยปีเราเอี้ยนตาวงจูเกียร์กูมีว่าเลทเอวภาษาอังกฤษอันไหนนะมันมาจากเดียวไม่มาอยู่จีนปีสุดรอไอ้มาพี่ผมชอบพี่เนี่ยแม่เนี่ยแม่เนี่ยเลยบาทูเลยมีบาริโอเสียชินิดาอยู่เซรันจองตาเนี่ยดูท้าแกวุ่นไม่ผิดไหนกูเองเราเนี่ยกูคว้านี่มั้ยซื้อยังมีบ่าวตามมาอยู่ล่ะไม่เข้าตัวตะไหนแต่เราทอดปั่นน้าไปผิดตัวมาญาญินุมาแล้วอะแค่ๆดิกูซีเนี่ยเนาะถ้าต้าลิมาตะมี้ลิมาผิดนี่โหลดีแค่ๆดิจုံที่อ่ะเราญาญินกูอยู่ไล่ป่ะกูลาลานี่ล่ะเล่มแทดีเว้ยไม่ตื่นหรอกซื้อยังกูมาลาเว้ยนี่ป่ะเนี่ยฮะอะกูมามาลาโลย่าบ่าหรอมะล่ะกูเข่ลาลานี่โลตะแยกกั่วลงอ่ะด่าญาญี้เลยเปียยี้ซ้าบ่าโซบิ๊ดติหนีบิกูเข่มาลาเราซุโลชิงญาญี้ยี้ซ้าผิดคันละยายซุบิกုံลงแว้มิแก่ยามาป่อผีเด้ไม่สิบ่าล่ะญาญี้เก็บมากูเข่เอ้ไอ้ผีน้อมมาไปซินซ้าจ๋าบ่เก็บมาเม็ดนาจี้ลิ้นน้อมหมู่บ่าวกูเข่ดินี่ยောက်ลากระเม็ดนาบ่จี้ได้อยู่กูรู้เฉินเนี่ยอะเต็ดสูเนเน่ฉ่องน่ะมั่นเมยဘဝအမောတွေတောကတွေကြံနေသေးတယ်လေ။အရာရာပြည့်စုံပြီ။လူလီသေးမရှိတဲ့ဘဝမျိုးမဟုတ်တာညာနေ။ရှောင်ရဲလိုက်ပေါ့ကိုခေ။ဒါမှမဟုတ်လို့ရှိရင်ကိုခေမှာဗာပြတနာရည်နဲ့ငင်းဆန်ကြီးရလဲညာညို့ပြော။ညာညို့ဝိုင်းပြီးတော့ကုပေးမှာပေါ့။ရှားပါလေညာနေ။ซูเนาะล่าเลยน้องดาริยาเฮ้ยเย็นแล้วเลยคุณพี่บอกพี่ล่ะอ่ะผมมาบ่อ่ะผมมาบ่ได้ติดจี้เอาล่ะกูจะเล่าเลยอะผีวีเนี่ยอะผีวีเลยโหเสียตะแบเนี่ยโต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 เนี่ยเปียวเล็ดจ่ายีไล่จ่าเนี่ยတော့ตึกတော့ไม่ยงเนี่ยดูดิผิดไหนผิดไหนเนี่ยโหจ้าล่ะมะมะอ่ะญาญญิ้นโหตูรู้เปียวนี่ล่ะเปียวมาสิเนี่ยห่มเนี่ยมะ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 เล็ดแทดတော့มั้ยสว่าลูกอีอ้าลงเจญญาทิ้งล่ะลูกอีอ้าลงเซอร์ไพรส์ขึ้นตัวไม่รู้เนาะมะมะ
我妈吃多了，伢娘没塞皮包来，伢娘没弄着。嗯，我妈来把皮落来。现在吃些高奶的，多加多加些我们的西江软片的豆腐，这嘛都稳多着的。我妈嘞，好的，伢娘来卤白皮了。妈妈，伢娘老嘞，伢娘吃多，妈娘没生皮呀。都过来家提着来吧，谁包的呢？谁包的？我妈妈耶，伢娘阿哩，都得吃他们。我米大叔么好的，他生意的也顺耶，都你妈妈吃生的得了。都我老婆妈吧，现在你要搞的给我，现在吃家了呗。吃到人家那妈耶，都拉你了哩，伢娘好吃了，俺在老家米来打牛，吃的谁的那些你丢你。兄弟，兄弟，妈妈嘞，过对马路就买嘞。啊，七叔啦，你看那德山姐姐，妈都话嘞，都明年才买七个。妈妈嘞，七都撇啦，都德刚刚买完喏，妈，妈妈，妈妈七都那面样，不然没啥比嘛嘞。谁在等你家人不？妈妈嘞，妈妈。都要吵了，吵了，吵嘞！苏拉特，还有家比大嘞，全部慢慢地，都变哪里啊？当然变变了，吃了亏的，吃亏的，全都得拉了，来得里面，你还谈了你了？他说了些，妈妈吃多呢，娘娘吃多呢，变没？妈妈吃多啊，都都你谈了，来得里面，你呢啦？娘娘叫了哩，娘娘吃多，一路偏养路，过来过家，你也不要得了。妈妈嘞，过来你别买了，都不要买嘞。还没多嘞，都要多买，你别要紧的，对吧？哎，路抓的便宜了，比毛公好多。妈妈，路现在在你家耶，伢人吃多啊，配门咯。哎，看家妈呗，伢人路送着呢，妈妈路送着，都一家了不？哪个也没咯？都给妈妈，伢人路哪个没吃吃？今朝啊，固定路呢，准备来送啥钱啊？Mak aku pun mak besar juga. Tane, kau tanya si Yusi jazu, sahaja bersihnya, no. Okay, okay. Mak tanya lepas nanya si jazu. Okay sih, cuma saya lihat orang mama. Hei, lu melu cuma sahaja. Di mak Yusi tu apa juga. Tapi ni anak tapi lu esok lagi dah. Tiada sahaja mesin. Tapi lu senyap lu lupa lagi. Tapi kau yang dikau tapi. Tak lama ni dong wah, kau masih sah sih ye, lu, mana yang jualan lu sih? Di kiri sah juga, pilihan mampu. Mahal ni, miba ni dekai ni thay, kau ni jitu sih mu, yuti ya cama suruh mana le miba wah. Kau sekali tu kau mana le miba, tetapi lu suya lah mana ni ya. Kung ane mau mau sih tapi lo, apa lo am? Kau jangan kung ni, kau mama uci lah, yang ni uci lah. Mie ni ada dah ngan dia, yang ni uci dah bu. Tapi mama uli ngah mai dia uci deh. Mian ni uye sebi. Mama ni letih, mama ni apa mama dia aja mau, mama ni mah bahagia mama siapa, mama ni ni win, mama tetelung kahzah tua ama, mama kau ngah le tetelung kulo dia mama mau, tak kulo sih, mama ni letih aku kisah aku, aku ni belai lu sih. Aku ha, miba Jesus sakuin ulai, ni banyak jamai. Jesus sih mida su ulai, Jesus kian jamai. Hala jangan senyap ni lah bawa. Miba Jesus sakuin ulai, mama ni ngah letak lain, mianye le tekuai me. Malay itu hebat kau mah. Jadi orang lelau dah syai nama, tuh terbalik kuah. Guru dekora tuh macam terbalik.
ဓာရှာတလောက်လည်းမလာပါဘူးဓာတော့မင်းမှမခံစားဘူးတော့ဘူးအကိုကလည်းအထင်သေးလိုက်တာဗျာကျွန်တော်မှာတိတ်ချရတဲ့ကောင်မလေးတယောက်ရှိခဲ့ဘူးလေအဲ့ဒီကောင်မလေးကကျွန်တော်ကိုခိုးပြေးခိုင်းတယ်ဒါပေမဲ့စီဂျိုယောဂတဲ့အဖေနဲ့ပန်းနာယောဂတဲ့အမေကိုပြင်မထားခဲ့နိုင်လို့အဲ့ဒီကောင်မလေးကိုရင်နာနာနဲ့စွန့်လွတ်လိုက်ရတယ်အဲ့ဒီချိန်တုန်းကအကိုကလည်းမိသားစုပုံပြန်မကြည့်နိုင်လေဘူးလေအဲ့တော့ကမင်းကောဘာလို့မပြောရလဲပညာသင်နေတဲ့အကိုကိုစိတ်မချုပ်စေချင်လို့ပါ။哦ငါကြီးလေအသေးကွဲပဲဘူးတော့။အသေးကွဲတယ်ဆိုတာတင်စားပြီးပြောနေကြတဲ့ဝါဟာရပါဗျာ။တလလောက်ခံစားပြီးနောက်တော့လည်းမေ့သွားတာပါ။အခုမင်းငါနေရာမှာဆိုရင်မင်းဘာလို့ရွေးစရာလမ်းကတစ်ခုပဲရှိတယ်။အခုမှစိတ်ကူးရပိုင်ခွင့်မရှိဘူး။ထောက်ထားရမယ့်မျက်နာတွေ၊ကျေးဇူးတရားတွေကြောင့်အခုမမကိုပဲယူရမယ်။ဒီလိုစန့်ကျင်မဲ့လမ်းကိုယူခဲ့ရင်အခုနဲ့မြန်ကြီးနှစ်ယောက်ကိုပဲပြောရမယ်။မမတို့မိသားစုရောကျွန်တော်တို့မိသားစုပါ။စိတ်တိခိုက်ရမယ်။ရင်နာရမယ်။မိသားစုတွေပါစိတ်ဆင်းရဲရမယ်။အဲ့တော့အကိုစဉ်းစားရမှာကပုံနေရေးစီယိုတဲ့ကတိုးဝင်လာ။အုံနေရကိုခေါင်းနဲ့တိုက်ပြီးဝင်လာ။ညာညင်းကိုရွေးလိုက်ရင်အုံနေရကိုခေါင်းနဲ့တိုက်ပြီးမှဟိုဘက်ကိုရောက်။မမကိုရွေးရင်ပုံနေရေးစီယိုတဲ့ကတိုးဝင်လာ။ခန္ဓာကိုယ်မှာအပွန်းအပက်အဆင်းအကြောင်းနက်နက်လေးပဲထင်တယ်။ညာနေရငဲပါသေးရဲ့သူနဲ့ထိုက်တန်နဲ့လင်ကောင်းသားကောင်းတော့အချိန်တန်ရမှာပဲအဲ့လိုဆုံးပြတ်ခိုင်းတာမမရဲ့စီစဉ်ဥစ္စာတွေကြောင့်မဟုတ်ဘူးတော့ကိုမေတ္တာတရားနဲ့ကျေးဇူးတရားတွေကြောင့်ပါတကယ်နဲ့ရှင်းလိုက်ရင်တော့လေအချစ်ဆိုတာမေတ္တာတရားနဲ့ကျေးဇူးတရားနောက်ွယ်ကိုရောက်သွားတာပါပဲကိုကจะตาไล่บ่บีหนีพุ่งยาหามันแน่เพียงอำญาญเนี่ยตึไอ้ไอ้ตีกูเหรออ่ะตู้อไปไปเลยฉันเนี่ยตะบัวลงซอမမတို့ပြေးစားလိုက်ပါမယ်ကွာ
ောလိုက်တာကိုခေ။ညာညို့လည်းအဲ့လိုခဏခဏမချိန်နဲ့နော်။တော်ကြမခွန်းနိုင်ဖြစ်ပြီးတော့ခွေးရလိုက်ပေးမိလိမ့်မယ်။ညာညို့ကသိပြီလိမ့်မချင်တာမဟုတ်ဘူးကိုခေ။ဟမ်ကိုခေဘလို့ဖြစ်နေလဲကွာ။ခိုးရမယ်။ဟာညာညို့ကိုခိုးလို့မဖြစ်ဘူး။ကိုခိုးလို့မဖြစ်ဘူး။ဘသူကလည်းခိုးခိုင်းနေလို့လေကိုခေ။စကားပြပြောတာပါ။ဟင်哦กูก็เลยนอกเลยตาว่ะดินี่ตะนี่ลงเลยโหกูยกบัวตะคูลงญาญญิป่ายเลยญาญญิเล็กโคเตยยีตนลงตะหมอกลงมาเนาะอืมกูคิดตาญาญญิเล็กโคเตยยีผิดโหลอ่ะล่ะเลยญาญญิอ่ะเบยตนปิดป่ามะเลยกูคิดตะคาได้ตอกเลยมาบ่เกกูตอกลูกญาญญิป่ายออกหมดตะคูตัวซ่าออกเนาะမလေးလုံနေမှာပိုးရဲ့တင်းနေအကုန်ကြားပြပါပြီ။ကောင်လေးကငယ်တချောလေးဆုံး။ဘယ်ရကြာ။အော်ဒီလိုပဲကြားတာပေါ့ခုလိုပြောလိမ့်မယ်။ဆက်ဆက်တဲ့ဒီကြိုင်ပြရမှာ။နော်။အခုသိကျင်တယ်။ဆောင်းနေတာမလို့ဆောင်းနော်။ဘလို့ဘာတုံးဆောင်းนี่อเมริกันทําไมโจอ่ะนะโมเนตองยันฮิ้นจูก็2คว่แล้วพี่รอเอี้ยก็รอโคคาโคล่า2คู่ไปป่ะเนาะกูก็รอเลยกูอัจฉิสงตะเงินจีนเนี่ยยินขอบักกูตูมานี่ดูซิซะแมเนเจอร์มาตีอ่ะมาลงว่าไม่จีนน่ะกูเอ้ยบาเนี่ยโยบามั้ยโยบาตูนะเมียစစ်စပ်ပေါ်ကြမှာကုကုကိုခေါ်ရမယ်မိတ်ဆက်ပေးမလို့ကျန်ကျန်မှဒီဆိုင်မှာလာတွေ့ရကြည့်ပါဦးမင်းကြီးဟင်အပြင်ပြတ်ထွက်ရအောင်နော်ကုကုကလည်းမဖြစ်ပါနဲ့မမတို့ရှိရဖြတ်လျှောက်မှထွက်မှရမှာမဟုတ်ဘူးခဲ့အဲ့ဒါဆိုရင်နောက်ပြီးတော့ပေါ့ကုကုကလည်းဘေးကောင်းမှမလဲမမကိုလေးလေးစားသွားပြီးလှုပ်ဆက်မှဖြစ်မှာပေါ့တော်တယ်နောက်ကကြတော့ညာနေလို့ဆိုတော့မမကစုနေတယ်ခဲ့ပါလာပါထထထမမလည်းကောင်းပြီးမိတ်ဆက်ကုကုကလည်းခဲ့လားမင်းကြီးဦးကိုမလဲတော့อ๋อกูคิดอ่ะแหละมะม่าตู้เสร็จแล้วจ้ะกูคิดว่าขอไปบอกท่านล่ะบากูคิดล่ะบาไม่ได้หรอกญาญิญาญิญาญิโนไว้ด้วยป่ะมะม่าชินตัวนะอ๋อโอเคมะม่ามะม่าเอาเลยดีกว่ากูคิดเนี่ยไม่เสร็จไปมะลูกไปบาสิมะม่าตั้วเสียชีวิตแล้วน้องมาไปซื้อด้วยจ้ะညာညင်းပြောပြောနေတယ်။ညာညင်းရဲ့လှုပ်ရှင်ကျေးဇူးရှင်မမနည်းနည်းလည်းမလာဘူးလား။လာပါလေ။လာတယ်လို့သဘောလည်းရမ်းကောင်းတာကိုခေရဲ့။ခုကြည့်ပါလားညာညင်းတို့စားတဲ့ဘက်မှာရှင်းသွားတာလေ။ကိုခေကိုညာညင်းတခါလေးပြောထားမယ်နော်။ညာညင်းကိုချစ်လို့ရှင်ရင်ညာညင်းရဲ့မမကိုလည်းချစ်ရမှာဒါပဲ။ကြည့်ပါမင်းကြီး။ဟိုမင်းမစားရသေးတော့ကြအောင်နော်။စား။ကိုခေဒီနေ့ညီငယ်သားကောင်းလာရင်လားဘာဖြစ်နာလဲနေမကောင်းလားကောင်းမလို့ဖြစ်ပါမလားအိမ်ထဲဝင်ဦးလေ
ကောင်းအောင်နိုင်လား။နင်းထိုင်အကောင်းကြီးကနေဘလို့ဖြစ်သွားရလဲကွာ။စိတ်တောင်ညက်တယ်။ညာညင်းမကြခင်မမလက်ထပ်တော့မဲ့သူတို့သားလောက်ဟာတခြားသူမဟုတ်ဘူး။ကိုပဲ။ဘာတရားလဲပါကွယ်သမီးအိမ်ထဲမှာရှိတယ်ဟုတ်ဟုတ်ကဲ့ပါလေဒီကညာညင်းလေးပြင်းနေတူတယ်အဟုတ်ပါတယ်ကျွန်တော်ကရွှေဘုံခန့်ရဲ့ညီနေဘုံခန့်ပါခင်ဗျာ။ဟုတ်လား။ရင်းစမ်းမအောင်။ရှင်းရဒီကိုဘာလာလောက်တာလဲ။ဟိုအကိုကြီးကနားတောက်မှန်ခန့်လိုက်လို့ပါ။မမပိုးဦးကြည်တို့ရဲ့မိသားစုကိုလည်းကျွန်တော်သွားတောက်မှန်ပြီးပါပြီခင်ဗျာ။ဘယ်လိုကျွန်တော်ရှင်းပြတော့တီးခံပြီးနားထောင်ပြီးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်အကိုနဲ့ကျွန်တော်မိသားစုရှိခဲ့ရဆိုလို့ရှိရင်ခ
ခုလောက်ပါလို့ကျွန်တော်တောင်းပါပါမောင်နေပုံးကြီးရှင်းပြတာကိုတတော်နားလည်ပြီးလို့ရပါတယ်ဒီလိုဖြစ်ပြမျိုးတွေကလည်းလူလောကမှာရှိတတ်တာလေအေးခွင့်လွတ်တာခွင့်မလွတ်တာကတော့သမီးသဘောအတိုင်းပဲသမီးရောဘယ်လိုသဘောထားလဲပုံမှန်လေးလေးနဲ့ပြောပြလိုက်လေမင်းကိုရွှေဖုံးခက်ကိုပြောပြလိုက်ပါ။နံပါတ်၁ဒီကိစ္စနဲ့ပတ်သက်လို့ရွှေဖုံးခက်အလုံးမပြုတ်စေရအောင်။မမကိုကြီးကိုတာနဲ့အလုပ်ကိစ္စအောင်မရောတတ်ပါဘူး။နံပါတ်၂ရွှေဖုံးခက်နဲ့မမမဆိတ်ဆက်တော့လက်ထမဲ့ကိစ္စကိုလည်းမမဖြစ်သိမ်းလိုက်ပြီ။နမတော့မမတို့ဆေးဆက်မဲ့ကိစ္စကိုမမဘက်ကဖြတ်သိမ်းလိုက်တယ်ဆိုတာဖေဖေကိုအတိပေးမှဖြစ်တဲ့အတွက်ရွှေဖုံးခက်အနေနဲ့ညာငင်းလေးပြီကိုလက်ထက်တဲ့အခါမှာဖေဖေကိုအားနာစရာလည်းမလိုမျက်နာကူစရာလည်းမလိုနောက်ဆုံးချက်ကတော့ညာညင်းလေးပြီကိုမမတနာတယ်သူအလုပ်ထွက်မှာမမမလိုလောက်ထွက်စရာလည်းမလိုဘူးဆိုတော့ညာညင်းလေးပြီသိပါစေအခုလေညာနှင်းလေးပြည်စီကိုရှင်းမျက်နှာနောက်ထားပြီးတော့ကျွန်တော်လာတောင်းပန်တာပါခင်ဗျာ။ကျမကတော့ကျမရဲ့ကျေးဇူးရှင်မမစိတ်တရားရလုံမိတယ်လို့ဖြစ်ခဲ့တဲ့အတွက်ဒေဝီထိတ်ထားမှာအလုပ်ပြန်လုပ်မှာမဟုတ်ဘူး။တကယ်တမ်းကျတော့ရှင့်ကိုပြန်ပြေလို့မရတဲ့မားတစ်ခုသူအေးအေးနဲ့ကျူးလွန်ခဲ့တာပဲရှင့်ကိုပြောလိုက်ပါပြီးခဲ့တာတွေအားလုံးကျမမေးပြလိုက်ပါပြီလို့ညာညာတို့ချစ်သူမြောက်ရှာဝမင်းနဲ့ဖြောင်းပြူစီချင်လားမဟုတ်စလို့ဘုမမဆုံးပြလိုက်တာကွယ်မမကိုခွင့်လို့ပါစင်ကာပူသွားမယ်ဆိုရယ်တမီးရဲ့ဆုံးပြချက်ကိုမပြင်နိုင်တော့ဘူးလားတမီးဖေဖေနဲ့မေမေတမီးကိုနားလည်ပေးပါတမီးရဲ့ဆန္ဒကိုမေမေတို့ကဘယ်တော့မှမတားဆီးသိနေဘူးလို့လေဒါပေမဲ့အဲ့တိုင်းမေကိုရှေ့မဆက်ပါနဲ့မေတမီးတောင်းမှန်ပါလေဒီစင်ကိုသွားမယ်ဆိုတာကလည်းတမီးအပြီးသွားမှာမဟုတ်တာငကိုလေးကလည်းတမီးရဲ့စီးပွားရေးလုပ်ငန်းတွေကိုတိုးချဲ့ဖို့အစီအစဉ်ရှိပြီးသားပါတမီးကိုခွင့်ပြုပါလေလေတားမရရင်လည်းတမီးစာနာတိုင်းပေါ့မိမိတို့ကတော့လွန်းနေုံပြင်ဘာမှမတတ်နိုင်ဘူး
ေးရောက်ဆိုင်ပြောရအောင်လို့သမီးရေညဖြစ်ဖြစ်ရဲ့စလို့ရေးမှာနေဖုန်းခင်ဝင်ပြီးလုပ်နေတယ်ဘယ်ဖုန်းခင်အကြောင်းကသမီးမသိချင်တော့ပါဘူးမင်းရေခုချိန်မှာသမီးအလုပ်ကိစ္စလို့ကျွန်တော်လည်းဘာမှစိတ်မစားတော့ဖေတို့မေတို့ကသမီးလက်ဆောင်ပစ္စည်းအများကြီးဝယ်လာတယ်သူတွားယူလာမယ်တစ်တာရောက်ပြီလားမသိဘူးဟုတ်တာပဲမင်းရသမီးကခီးပန်းလာတယ်ဥစားဩဖေရလည်းကျမခင်းတဲ့ဆက်ကိုကျမနိုင်ပါလေစောင့်ကြည့်စားမှာဟုတ်အားလုံးပဲမင်္ဂလာပါရှင်ကျမဆင်ကူကိုသွားနေတော့ဒေဝီထိတ်ထားကိုဆက်လက်ရှင်သန်နိုင်အောင်ဆောင်ရွက်ပေးခဲ့ကြတဲ့အတွက်တာဝန်ယူပေးခဲ့ကြတဲ့အတွက်ကျမအားလုံးကိုကျေးဇူးအများကြီးတင်ပါတယ်အခုကျမစိတ်တက်လူတက်အကြံတက်နဲ့ဒေဝီထိတ်ထားကိုလုပ်ငန်းထိုးချဲ့ပြီးတော့ဟိုကျမရင်လုပ်ခဲ့တဲ့ဒီ Rare Rose Tissue ပြင်အခုဒီမှာကျမပြထားတဲ့ဒီ Night ဆက်ပြပေါ့နော်အဲ့ဒါကိုပါကျမထုတ်လို့ရောင်းချမှာဖြစ်ပါတယ်အဲ့တော့ကျမတို့ဒီစီးပွားရေးလုပ်ငန်းတွေကိုလုပ်တဲ့နေရာမှာကိုင်းကျွန်းပြီးကျွန်းကိုင်းပြီးဆိုသလိုเนาะဟိုဆောင်ရံရှောင်ရံရှိတဲ့အချက်လက်တွေကိုကျမကိုဝိုင်းဝန်းပြီးတော့အကြံပေးပါလို့မေတ္တာရက်ခံရင်းနဲ့ကျမဒီစီးပွားပွဲကိုညီကုန်းချုပ်ပါတယ်အားလုံးပဲလုပ်ငန်းခွင်ကိုပြန်နိုင်ကြပါမယ်မမမင်္ဂလာဆောင်ဖိတ်စာလားဖိတ်တာပါ။အခုမှမင်္ဂလာဆောင်ဖြစ်တယ်လား။ဟမ်။တရူသားနာမည်ကမောင်နိုင်မြင့်မို့ဆိုပါလား။ဟုတ်ပါတယ်မ။နာမည်မို့လာလေမမနန်းမီမို့ဆိုသူပါပဲဟုတ်ကဲ့တွေ့ရတာဝမ်းသာပါတယ်ထိုင်ကြပါဦးမင်းရောက်ဘလို့လုတ်ပြီးစုံသွားကြတာလေညာညင်းဒေဝီထိတ်ထားကနေလှုပ်ထွက်ပြီးတဲ့နောက်မှာကိုနိုင်မြင့်မို့ရဲ့ကွန်ပျူတာသင်တန်းမှာဆီယမ်မဖြစ်အောင်ကြိုးစားခဲ့ပါတယ်မမအဲ့လိုနဲ့လူငယ်ချင်းမေတ္တာမျှခဲ့ရဆိုပါတော့မမရေ။အော်။ဟုတ်။အခုမြန်ရင်းတို့မန်းလေးမှာဖွင့်ထားတဲ့ကွန်ပျူတာသင်တန်းခွဲကိုသွားပြီးဦးစီးရမှာမလို့မြန်ရင်းတို့ရဲ့မင်္ဂလာအခမ်းအနားကိုမန်းလေးမှာပဲလုပ်ဖြစ်ပါလိမ့်မယ်မမ။မြန်ရင်းတို့ခွင့်ပြုပါအောင်နော်။ဟေး။ဘာမှတော့အဲ့မခံသေးဘူး။တခုစားပြီးမှပြန်ညပြီ။ဟုတ်ရပါတယ်ခင်ဗျာ။မမမြန်မာပြည်ကိုပြန်အောင်လေဆိုတဲ့တင်ကိုကြားလို့ကျွန်တော်တို့လာပြီးနှုတ်ဆက်ရင်းနဲ့လာဖိတ်တာပါဟိုဒီညနေပဲကျွန်တော်မန်းလေးကိုသွားကြတော့မှာပါမမသွားမယ်နော်ခွေးပါကံမြန်ကြီးငါလိုက်ယူမပို့တော့ဟာဘယ်လိုလဲငါသရိုးသားဟန်ဆောင်တော့ပြီးရမလားပြပါရဲ့မြင့်မွေကိုညာဆောင်ပေးရတဲ့လဲကျေးဇူးအများကြီးတင်ပါတယ်ဟာခုလောက်ဆိုရင်ညာကြီးရဲ့စေတနာတွေရထင်သွားတော့ပါပြီညာကြီးသွားရမယ်နော်ကောင်းပါတယ်ဘယ်လိုသွားရမလဲဒီဘာလာလောက်တာလဲထမင်းကျွေးတဲ့လက်ကိုပြန်ကြိုက်တဲ့အကောင်ဘာကောင်လဲမမှ
anu le ne sui kwe ku ma nai chin le so zaga bon yo ama cha bu la ma chano pao ya le sa ma ama chano chit นี่นั่นน่ะเป็นเงินดุผิดแค่มีแต่ฉันก็ฉันเปลี่ยนไปได้อันนี้เนี่ยเมียเห็นลีเวียนเนี่ยไม่ตื่นหรอกทีนี้ที่ว่ามาใหม่ฉันบอกว่าตะกูลงเลยอุ้ยสะลุยลงมาเนี่ยมาเว้ยฉันก็เหนี่ยวท่าแกแล้ว ਕੁਚਰੋ ਲਾ ਗਿਆ ਮਮਾ ਚਨੋ ਖੁਨ ਲੁੱਤੀ ਫਿਸੇ ਕੋਈ ਮ ਲੁੱਤੀ ਫਿਸੇ ਟੌਂ ਬਾ ਮੈਂ ਵਧੀਆ ਸੀ ਲੋ ਚਨੋ ਲਾ ਗਿਆ ਵਾ ਚਨੋ ਸੁਰੇ ਸ੍ਰੀ ਪੋਂ ਖੇਗਾ ਮਮਾ ਨੇ ਮਾ ਲੈ ਮਠਾ ਆਇ ਤੂੰ ਉਹ ਮਾ ਲੈ ਮਠਾ ਤੂੰ ਤੂੰ ਮਾਲੇ ਚਲੋ ਮੇਚੇ ਦੋ ਆ ਚਲੋ ਇਹ ਤੇ ਸਾਸ ਖਾਵਾ